နည်းတူဝဲဆလပ်ဘင်းဒီဇိုင်းရလို့ရှိရင်ဘောင်းဝေးဒီဇိုင်းရနော်တကယ်တော့ဘင်းဒီဇိုင်းရတော့ပြင်လာတာအပါဆုံးပါလေကွန်ပလက်စ်အဖြစ်ဆုံးဘင်းကကွန်ပလက်စ်အဖြစ်ဆုံးအလျှောက်ဆုံးဘေးဝင်ရရင်ဘောင်းဝေးရပါမခက်ဘူးဘောင်းဝေးမခက်လို့ရှိရင်လေကစတဲရလဲအတူတူပဲနော်စတဲလဲရမယ်ပြီးတော့ဘောင်းဝေးရထားလို့ရှိရင်ကြိုးပြထားလို့ပဲ2ဝေးစလိုင်းရပါလိမ့်မယ်မတူတာဘောင်းဝေးနဲ့2ဝေးရဲ့တကယ်กว่าชาชาบาวินเนี่ยดูเลยตะแกกว่าชาชามากกว่าเราบาวินสลักอ่ะมาตัวเชคดีบายกว่าแล้วเอาๆๆแต่แม้ตัวนั้นคือตะแกนำแม้อันใดแม้เลยตะแกกว่าชาชาเออลูกกูจะเปลี่ยนในทางละใช่เนาะลูกเปลี่ยนออกกว่าบาวินเนี่ยตะบาวะดิดาราชาตะแฟ่แท้เว้ยเปลี่ยนในมั้ยตัวนี้ดาตัวเนี่ยตะบาวะอะจังเหล็กก็เลยลงดิดาราชาตะแฟ่แท้เปลี่ยนในมันเนี่ยเนี่ยไปได้ป่ะเนาะทีนี้มาทีเนี่ยได้เนี่ยลงดีอ่ะเพียงวางเวบ่เนาะอะเราสเกลสไปเรลขึ้นตัวได้ทีนี้ลูกกานี่มาปั่นดีตะลงเล่นได้ใจมันจะออกมาครับพอแล้วพอ2 way อ่ะจ้ะเนาะลูกกู2พัดลงเพียงอ่ะอะควาชาชิครับพอได้กูหมดแล้วพอ2 way ครับพอ2 way มาအဓိကသူရဲ့နာမည်ဝယ်ပြရင်ဆက်လာလိုက်နော်သူဝဲဆိုတာဒူဒါရရှင်လို့ description ဆက်လိုက်အဲကြောင့်ဒါရရှင်နှစ်ဖက်လုံးအယူမကြည့်ဘူးလားအဲဒီနှစ်ဖက်လုံးစာရင်းပြပေးရအောင်ဝမ်ဝေးတော့တစ်ဖက်ပဲတွေ့တယ်သူဝဲမှာနှစ်ဖက်တွေ့တယ်အဘယ်နှစ်ဖက်လဲဆိုတော့ဒီပုံမှာကြည့်လိုက်ပေါ့အဲတူဘိုးဒါရရှင်အရင်ကြည့်ရအောင်ဒီ x x မှာဆိုရင်လည်းဒီ shorter span ပေါ့လေနော် shorter span မှာဆိုလည်းဒီ middle straight လေးဒါလေးကိုတွေ့ပေးရမယ်လောင်းလားဆွဲမှာဆိုလဲ DM media strategy ဒီဘာလို့တော့ပြရအဲစေချာတော့ဖော်တာရေတော့ပေါ့ဖော်တာတက်ပြီးသွားဆိုရင်ဘာမှာတော့အဲ့တော့နှစ်ခေါက်တော့ပုတ်စာပြီးရှည်သွားမယ်နှစ်ခါတော့အော်ကျွန်တော်တို့တစ်ဖက်ပဲပြပြလိုက်မယ်ဟဲ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ design တွေ့နေတယ်ကျွန်တော်အခန်းကဘလောက်ပဲရှိအောင်လို့လောင်းကလည်း7 feet short တယ်7 feet အတူတူထည့်နေလို့ဟာအဲ့လိုတူနေရင်တော့တစ်ခေါက်တော့လည်းအရှိအအတူတူပဲတိတ်မကွာတဲ့မှာလေးပဲနည်းကွာပါလိမ့်မယ်နော်။တစ်ခေါက်ပြန်ရ။ဟာဒီနှစ်ယောက်ရဲ့စုံနဲ့ချက်ပါနော်။စုံနဲ့ဒီကွာလေ။ extension ရဲ့အမြင့်ဆုံးနော်။ short data rise မှာအမြင့်ဆုံးပါလေ။ဒီနေရာလေးပဲ။ long data rise မှာအမြင့်ဆုံးပါလေ။ဒီနေရာလေးပဲ။ဟာဒီနှစ်ခုစုံနဲ့ဒီကွာလေ။ကျွန်တော် design လုပ်မှာအကွာလေ။ဒါဆိုတော့ design လုပ်တယ်လေ။ကျွန်တော်မှပေါ့ structure designer တိုင်းကအဲ့နေရာကို design လုပ်တာ။နော်။select ကိုရဆန်တော့ပဲ design လုပ်တာ။အကျွန်တော်တို့ကလည်းအဲ့ဒီရဲ့နေရာနာလေးပဲအထူးဘလောက်လို့လဲ2 way select ဒီ။အထူးဘလောက်ကတော့လေးလမ်းမှာဟုတ်လား။လမ်းမှာထားတာ။အဲ့အနာလေးပဲလေးလမ်းမှာလို့ကဒီဘက်တွေရောက်သွားလို့ရှိရင်ပါလို့ရတယ်။ကျွန်တော် select တကူကအဲ့အနာလေးပဲထူဖို့လို့အကျဉ်းနဲ့နေရာရောက်ပါသွားလို့ရတယ်။ဒါမှ site မှာလို့ခိုင်းလို့ရတာ။ခံရရအဲ့မဲ့ပါခက်တာပေါ့နော်လက်ဝဲတော့ခဏကြောင့်မလို့ uniform ကြီးပဲထားလိုက်တယ်အဲ့ကျွန်တော်တို့မှာတော့ UV select တော့မှာပေါ့နော်အခု select ကိုထပ်ခွဲရင်တော့ဒါလေးရှင်းရပါပေါ့နော်ဒါတော့သိရပါပါ select ပါ select ပါလို့ဝင်ဝင်ပြတာဒါရှင်းတစ်ဖက်တယ်ဘင်းဘင်းကဒီဒါရှင်းမှာပဲပါတယ်နော်အလောက်က x ဒါရှင်းတိုင်းမဖြစ်နိုင်ဒီကောင်ဆိုရင်တော့ဘင်းက၄ဘက်လုံးပါပဲမဲ့လေထိချတယ်စကန်တွေထိုးထားတဲ့အတွက်ကြောင့် shape က rectangular ဖြစ်နေပုံစံဆိုရနော်အဲ့တော့ဒီအတိုင်း square ဖြစ်နေတယ်ဘင်း၄ဘက်လုံးပါတယ်အဲ့ကြောင့် two way select ဝါဝင်းနဲ့ two way ခွာချချက်ကဒီမှာဘင်းမပါလားဒီမှာဘင်းပါတယ်နော်အဲ့တော့ဘင်းလုံးက၄ဘက်လုံးမပါဘူးဆိုရင်လည်းဘာ select ပြမလဲ in flash လောက်ဟုတ်တယ်ဝါဝင်းလား two way လား flash လက်က two way ပေါ့သူစီမှာ difference ဖြစ်နေအောင်မရှိရနော်အဲ့တော့ဒီမှာမျိုးကြတော့အတိကဘယ်ကိုရောက်သွားမလဲဘင်းပေါ်မရောက်တော့ရှိရောက်စရာဘင်းလည်းမရှိတော့ column ကိုပဲလောက်ကထည့်ရရောက်သွားမယ်အဲ့တော့ဒီ column နှလုံးလည်းရောက်မယ်ဒီ column နှလုံးလည်းရောက်မယ်အဲ့တော့လောက်ကနှစ်ဖက်ဒီဖက်လေးတိုင်းဖြတ်နေပါလိမ့်ခင်ဗျာတော့နော်ဟို UK ရောက်ကော forward slash ပါတာနော်နောက် flash slash ကိုမှ span ထက်ကျယ်နေလို့ရှိရင် flash slash ကိုပဲဒီအောက်မှာ drop back လေးခံလိုက်ဒီလိုတစ်တည်းလေးပါနော်အဆောရာ colon region အလေးရရှိရဖြစ်မှာဟုတ်ရှိရဖြစ်မဲ့နေရာကိုထပ်ထူပေးလိုက်တာ
啊，不准地皮田咯，西澳搞过来，不就搞过来？西澳搞过来 ，Star Star Star Steve 还来搞过来，哪个啊 ？Concrete 也被他搞过来 ，Thickness 啊，粗啊搞过来，那阿拉里努力了呢。多打嘞，多打多打打呗，火啊那地啊那个咯，路子那个呗，他们被阿巴嘞对吧？我们西澳虽然被阿亚嘞 ，Five V C。No, do it. Find, do and do, square root of LC prime, BT. And then here are constantly. No? 5 and 0, 1 and 5, though, 2 rows are constantly. LC prime, no? That will probably want to do it. No, because I don't know. But the ancient answer, then he probably got old. No, great beloved, don't mind it. No, that you, you know, can I not just I don't know. So, you know, I don't know, don't you know, you know, don't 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 know,အဲ့တော့ပါရဲကစားလို့ရတယ်ဒီနဲ့ဒီဒါမှမဟုတ်ဆရာဆက်လက်မှာဘီရအမြဲတမ်းသတိစားဘူးနော် one unit stress အတွက်မှာအဲ့တော့ဘီရလည်း constant ပါရဲကြတယ်ဒီအဲ့တော့ shear strength ဒီရပဲရဒီဆိုတာ thickness ကပဲရအဲ့တော့ shear ကဝယ်ရမှာဆိုတော့ thickness အထူး concrete ရဲ့ two ရလည်းကဝယ်တယ်ပြီးတော့ steel ကဝယ်တယ်အဲ့လိုတကယ် concept တွေကိုမေ့ပါတယ်နော်ဒါကြွေလေးတိုင်းကြာမှာမဟုတ်ပြရမယ်ကြတယ်အဲ့ဒါမျိုးက flash lab မှာဆိုရင် column region လေးကရှိရပြမှာဘင်းပါရင်တော့ကိစ္စမရှိဘူးဘင်းမပါတဲ့အတွက်ကြောင့် slab နဲ့တင် slab နဲ့တင်လုံလောက်အောင်တော့ကိစ္စမရှိဘူးနော်မလုံလောက်အောင်ဒီမှာ drop panel လေးဖြစ်တယ်နော်ဒါတော့ flash lab တွေမှာတွေ့ရတယ်နောက်ကတော့ဟိုဟာဘင်းနေအများကြီးဘင်းကိုထားရှင်နှစ်ဖက်လုံးပေါ့နော်ဒီဖက်ကဟိုကဆက်ဆက်ပြီးထပ်ပြရဘင်းပုံစံတော့လည်းမဟုတ်ဘဲဒါဒီနောက်ပိုင်းမှာပေါ်တဲ့ဟာလေးအဲ့ဒါမျိုး grid slab လို့လည်းခေါ်တယ်နောက် warp slab လို့လည်းခေါ်တယ်ဒီ process လာမမီရမှာဟိုထိဆုံးမှာတော့ကြာနေပြီ process လာကြောင့ဟုတ်ပါတယ်အဲ့ဒါဒီကောင်ဟုတ်ကဲ့ process လာလေခေါ်တယ်တချို့က grace လာလေခေါ်တယ်အောင်လေခါးဆင်းနှစ်ဖက်လုံးလေအကွက်အကွက်လေးဖြစ်နေတော့ဟုတ်နော်အခုကျွန်တော်တို့ကမှာ one way slab တွက်တက်သွားပြီ one way ကဘယ်လိုပြည့်ပြည့်တွက်တက်လဲလို့နော်အခုကျွန်တော်တို့ကမှာ two way slab တွက်မှာဆက်နှစ်ပိတ်ပတ်လဲ short တဲ့ဆက်နှစ်ပိတ်လောင်ကလည်းဆက်နှစ်ပိတ်အဲဒါမျိုးပြည့်ရဲကျွန်တော်တို့တွက်မှာနော်တကယ်လက်တွေ့ကြရင်တော့ဒီလိုလျှောက်လိုက်မယ်ဘာလို့ခံပွင့်တူရဲဆိုတာမျိုးတိုက်ရှိမှာမဟုတ်ဘူးဟုတ်ပြီဟုတ်တွက်ဖို့တွက်နော်ဒါတော့ပုံစံပုံစံမျိုးလေးဆက်မိထားတာအခုကျွန်တော်ပြီးပါနော်ဟိုကျောင်းတော့ဆိုတော့ကျွန်တော်ဓာတ်လုပ်တွေလိုက်လုပ်နေရပေးထားလိုက်မယ်တကယ်လက်တွေမှာဘူးမှမပေးထားဘူးတွေ့ရမှာနော်ကြောက်ကိုတွေ့မှာအဲဤတက်တော့ကျွန်တော်မှတ်မိနော်ဤတက်မှာဆိုတော့ဓာတ်လုပ်ကိုဤတက်ကတွေ့လို့တွေ့သွားတယ်ကျွန်တော်တို့ကဓာတ်လုပ်တွေ့ဆရာမလို့ဤတက်တော့နော်တခြားလုပ်တွေလည်းတွေ့ရတယ်လမ်းတော့ကိုပါတွေ့ရတယ်အမတီရပေါ်ပါကြောင်းလည်းပြောတော့နော်ငါတောင်းရင်3000နဲ့တောင်းပါအဲလည်းကျွန်တော်ပြောဆောနာပြောလို့ပဲဆလတ်မှာဟိုကျွန်တော်ဘင်းမှာတော့3000လောက်ခဲ့တယ်ကော်လံမှာ3000တော့လောက်ခဲ့တယ်ဆလတ်ရောက်မှာ4000လောက်လို့ရလားမရအောင်နော်တုံးချင်လို့ရှိရင်ဘယ်သူကဘယ်နှစ်ခုကတွဲလို့ရလဲဆိုတော့ဘင်းကော်လံဆလတ်မှာဘယ်နှစ်ခုကတွဲလို့ရဘယ်တစ်ခုနဲ့တစ်ခုကတွဲလို့ရတွဲလောင်းတာကျွန်တော်တို့ကဘင်းနဲ့ဆလတ်ကိုပဲတွဲလောင်းတာအဲဒါကြောင့်ဘင်းနဲ့ဆလတ်ကိုတော့ဟိုတစ်မျိုးပြောင်းပြီးတုံးလို့ရတယ်ဘင်းနဲ့ဆလတ်ဘင်းနဲ့ဆလတ်ကိုတော့နှစ်မျိုးဟိုခွဲပြီးသုံးလို့မရဘူးဘင်းကတစ်မျိုးဆလတ်တစ်မျိုးမသုံးရအောင်ကျွန်တော်တို့ဒီလိုနှစ်ခုဆိုလိုတာ3000ဆို3000အဲ့လိုပဲသုံးတယ်ကော်လန်နဲ့ကြတော့ဒီလိုနှစ်ခုကွဲလို့ရတယ်နော်ကော်လန်ကိုဆိုရင်ကော်လန်ကဒီမှန်မှသုံးခုမှမပြောရအောင်ယူကြအောင်ကော်လန်အဲကြောင့် strength ဘူပုံများတက်တာကော်လန်ဒါတော့ကော်လန်ကို4000လောက်လို့ရတယ်အဲ့လိုမျိုးခွဲသုံးလို့ရတယ်ဒါပေမဲ့ကြောင်းပြန်တော့မဖြစ်ရအောင်ပေါ့နော်ဘင်းနဲ့ဆလတ်က4000ကော်လန်3000အဲ့လိုအောင်ဖြစ်ရအောင်နောက်ထပ်ပြောလို့ရှိရင်ဖူတင်ဖူတင်ကလည်းမင်ပါတစ်ခုဖြစ်သွားတယ်အဲကြောင့်သူ့စီမှာလည်းခွဲပြီးတောင်းလို့ရတယ်ဖူတင်ကတော့အရင်မကြည့်ဘူးလားကြည့်တယ်အဲကြောင့်သူ့ကိုဆိုလဲအဲချောင်းမှဆိုရင်တော့4000အနည်းဆုံးပဲကျောစီမှာတော့မလုံနိုင်ဘူးပေါ့နော်ဒီဇိုင်းကိုမလုံနိုင်ဘူးဟုတ်ပါဒီဇိုင်းသမားတွေကိုမတွေ့ရသေးဘူးအဲတော့ဖူတင်နဲ့ကော်လန်ကို4000အနည်းဆုံးနဲ့တွေ့ကြရတယ် ACI ပေါ့လေသူပြန်ဖူတင်ပါကျွန်တော်စီမှာတော့အကောင်နဲ့3000ဖြစ်ရတယ်
နောက်တစ်ထပ်ပြောလို့ရှိရင် column ပေါ့ column ပဲကျွန်တော်တို့အမျိုးမျိုးခွဲသုံးလို့ရသေးတယ်။ဥမာဒါအောက်ဆုံးထပ်ပေါ့နော်။အောက်ဆုံးထပ်ဆိုရင်လောက်အများဆုံးထပ်ရမယ်ကောင်။အဲဒါကြောင့်မလို့ဒီကောင်ဆိုရင်ဆိုလိုတာ6000လောက်တောင်းခဲ့မယ်။ full down လည်း6000လောက်တောင်းခဲ့မယ်။နောက်အပေါ် column တွေရောက်လာမယ်။အဲဒါဆိုရင် short လာလို့ရပြီကျွန်တော်တို့5000တောင်းမယ်။နောက်အထက်တွေရောက်လာပြီ။အပေါ်ဆုံးထပ်ရောက်လာပြီ။3000မယ်3000မယ်။2000မယ်3000မယ်။အဲလိုအောက်အထက်နဲ့အပေါ်ထပ်ကိုအဲ့လိုမျိုး strong ပြောင်းလာလို့ရတယ်။ဒါမှမဟုတ် value ဆက်ရမယ်ဆိုတော့အဲ့မှာ number တစ်ခုနဲ့တစ်ခုပေါ့နော်။ဟုတ်အဲ့တော့ fc prime တစ်ခုလို့တော့ထားလိုက်မယ်နော်။ဒါ fc prime တစ်ခုဒီ number တစ်ခုအတွက်အဲ့တော့ fc prime တစ်ခုရှိမယ်။အဲ့ဒါရဲ့နောက်ထပ် fc prime တစ်ခုရှိမယ်။နောက် number တစ်ခုအတွက်အဲ့နှစ်ခုရဲ့အစ 20% ထပ်ပို့ရအောင်။အဲ့တော့အရေးကြီးတဲ့ relation ပေါ့နော်။ 20% ဆိုတော့ 1.2 အစထပ်မကွာရအောင်။အဲ့ဆိုတော့တခုကို4300ထားပါတော့အဲ့ဆိုရင်သူထက်များလို့ရလား4000ကို1.2နဲ့မြောက်ကြည့်4800တခုက4000ဆိုရင်တခုက4800ပဲဖြစ်ရမယ်အထက်กว่าလို့မရဆိုတော့ကျွန်တော်ကဥပမာပြရနေရနော်အောက်က4000အပေါ်က5000အဲ့ဒီလိုရအောင်လို့ပြောတာအောက်က4000နဲ့ပေါ့ဒီဒီအောင်ရှေ့ရတာမဲ့ဒီ 1.2 ဆိုတဲ့ဟာတော့နိုင်ငံပေါ်မှာမူတည်ရောက်သွားတာပေါ့နော်ဒါတော့ ACIN တက်မှတ်ထားတဲ့ဟာအကြံဉာဏ်ကျွန်တော်နိုင်ငံမှာကျတော့1000กว่าပြီးတောက်มาတယ်နော်ဒီရဆိုတော့ဟိုဟာရှေ့ရလောက်ပဲกว่าလို့ရပါဘူး ACIN ကျွန်တော်ဒီမှာတော့အစွမ်းနာပြောလို့ပဲတကယ်တော့တော့ column 4000ဆိုရင်ဘင်းရော3000ဟိုလို1000လောက်กว่าပြီးတော့တောက်နေအဲ့ဒီမှာအဲ့လိုကွန်ကရစ်စထရန်နှစ်ခုရောပြီးတောင်းတဲ့အချိန်ပေါ့နော်အဲ့ချိန်ညာယူဆရမှာတခုရှိရယ်ဒါအခုဒီကော်လမ်ပေါ့နော်ဒီကော်လမ်ကိုကျွန်တော်4000နဲ့လောင်းနေထားပါတော့နော်ဆလတ်နဲ့ပြင်လို့ကြတော့3000နဲ့လောင်းနေလို့ထားပါတော့ဥပမာအဲ့ဒါဆိုရင်ဒီကော်လမ်ရဲ့ region ကိုပါကျွန်တော်တို့ကကော်လမ်ပဲမဟုတ်နော်ကော်လမ်ရဲ့ B ပတ်ပတ်လေအကျဉ်းချင်းပြောလို့ရှိရင်ဟိုက 2H ပေါ့နော်ဒီကော်လမ်ဆိုင်ရဲ့နှစ်ဆအဲ့ဒီဝင်းချင်းအဲ့တော့ကျွန်တော်တို့ကဒါဒီ region ပေါ့လောချက်ဒီ region အတွင်းကြီးကို fc prime 4000ဆိုရင်ကော်လမ်ကို4000တောင်းရင် fd ရဲ့ပတ်ပတ်လည်လေးကို4000နဲ့လိုက်ပြီးတော့အောင်းပေးရတယ်လာတော့3000နဲ့လောက်ပါဒါပေမဲ့ column region ကဘာဖြစ်တယ်လဲဘာကြောက်ရလဲဆိုတော့ရှီယာများတယ်ရှီယာများတဲ့အတွက်ကြောက်မလို့အဲ့ချိန်မှာ concrete strand ကိုအတိုးနဲ့ပဲလောင်းခိုင်းတယ်အများနဲ့ပဲအဲ့တော့ဆက်လက်လောင်းနေအချိန်မှာနည်းနည်းလေးအလောက်လျှောက်တယ်အဲ့ဒီရဲ့နေရာလေးတွေအရင်လိုက်လောင်းရတယ်အဲ့နေရာဆိုတော့ column region ပါနော်ဒီပတ်ပတ်လေတွေကိုအရင်လိုက်လောင်းရတယ်အကောင်လေးလောင်းပြီးသွားပြီဆိုမှဒီကွန်ကရစ်လောင်းတဲ့ process တော့တိတ်မကြအောင်ဘောနော်အဲ့တော့အဲ့ဒီဒီကောင်လေးလောင်းပြီးသွားဆိုမှတစ်ခါလေ channel select ဒီချားတဲ့ကို3000 PSI နဲ့ line လောင်းပါလောင်းတာနည်းနည်းလေးလောက်ချက်အဲ့ဒါ method တစ်ခုအဲ့လိုမလောက်ချင်ဘူးတစ်ခါတည်း column နေတော့4000နဲ့လောင်းမယ် column region ကိုရတော့3000နဲ့ပဲဆိုတော့ select တပြင်လုံးပေါ့နော် select တပြင်လုံး select ရဲ့ banding portion ရော shear portion ရောအဲ့ဒီကတပြင်လုံးကို3000နဲ့ပဲလောင်းချင်တယ်အဲ့ဒါဆိုရင်တော့ပါလုံးမယ်ဒီနားရှိရဆိုရင်ရတဲ့နေရာလေးဒါဆိုရင်ကွန်ကရစ်က3000ပဲဖြစ်သွားတယ်အညံ့ပဲဖြစ်သွားတယ်အဲဆိုပါထည့်မှာစတီထည့်မှာဒီ region မှာစတီစတာရယ်လေးလိုက်ထည့်ပေးလိုက်ဒါဆိုလည်းပြရနော်တစ်ခုမှတစ်ခုလောက်ပေးရအခုဒီအကိုရို size ဆိုရင်ဟိုအလောက်တက်ချင်တယ်နှစ်ပေပတ်လည်းလိုက်လောက်တက်တယ်
เนาะพอมาตั้วขึ้นมา procedure เอายังจิไล่ออก procedure โหอนาคตมาตั้วပြီးတော့ได้อนาคตมาสิติดပြီးတော့ပါပဲကျွန်တော်ฉายเนี่ยมาเสร็จแล้วไปเป็นลงไปครับที่ Congress article 7มาสามนาล่ะที่ปုံนี้ป่ะนะที่ปုံนี้ป่ะอืมทําจริงဟုတ်ပြီဒီမှာတက်ပါစားချအောင်ဆက်လက်ကြွရအောင်နောက်ဆက်လက်တင်နေဝမ်ဝေးဖြစ်ဖြစ်ဒူဝေးဖြစ်ဖြစ်အဓိကအထူလေးဟိုလိုတာအဲ့တော့ကြောင့်တင်နေရှာမယ်တင်နေရှာလဲလွယ်လွယ်လေးပဲဒူဝေးဆက်လက်ဆုံးလို့ရှာနော် L+ V by 90တတိယရက်လဲပါရာမီတာ Y 180ရရတော့ကောင်းနေထည့်ထားမယ်နော်အဲ့ဒါ structure design ကမလုပ်လဲကောင်းနေမှာအမြဲတမ်းရှိနေရမှာ civil engineer ဆိုတော့လည်းရှိနေရမှာနော်တင်နေဆိုလို့ချင်တယ်ပါရာမီတာ Y 180โอเคတင်နေရဆိုရင်ပါရလာမယ်ဆိုတော့ဒါလုတ်တွေလာလာမယ်လိုက်တော့ရလာလိုက်မယ်ဆက်တွေ့အဲ့တော့ omega ရပါ omega ရပြီဆိုရင် moment ရလာမယ်နော် moment က mv ကတူ omega s square by sin တခုခုဖြစ်မယ်နော်ဟို omega s square by နဲ့ပြောလို့တနည်းပြ 1/n နဲ့တက်မယ် 1/9 နဲ့တက်မယ်ဒီ position ဘယ်လောက်လဲတော့မသိဘူးနော်အထူးဖြင့် two way slot မှာ aci coefficient တော့မရတော့နော်ဘုံညာကျွန်တော်တို့တွက်နေတာကောင်းအဲ့ကောင်ကဘင်းရဲ့ 1way slot ပဲတောင်းမရအဲ့ဒီမှာဒီက moment coefficient ချတဲ့ method ဒီအဆင့်ဒီဒီပေါ့နော်အဲ့ဒါပြောင်းပါဒီအဆင့်ပို့လာအဲ့တော့ shorter direction အတွက် moment coefficient ဘယ်လောက်တောင်းရမလဲ 1/8 တော့မဟုတ်တော့သိချတယ် 1/10 လည်းမဟုတ်တော့သိချတယ်ဒီကဘာလို့ဒီကကြောင့်လုံးကိုနှစ်ဖက်လုံးဖျက်လိုက်တာ哦အဲ့တော့နှစ်ခုလုံးကညာထန်တယ်အဲ့တော့ဒီက moment ပို့ပြီးတော့ငယ်လာနော် semi swap တက်တော့ 1/8 အများတော့နော်ဟိုကကိုနေပြန်တက်ပြတော့ဟောမိုင်းတန်တကယ်တူမှာဟောမိုင်း16ကြီးအောင်ရှော့လို့ရပြီ2 way slider အထက်ကိုရှော့လို့ရပြီဟောတူမှာ 1/17 နဲ့ပြောတူမှာတက်တမနဲ့ပြောတော့နော်ဟောမိုင်းအိတ်ကိုစာကြည့်လိုက် 1/8 နဲ့စာကြည့်လိုက်ဘယ်လောက်ရ 0.125 အဲ့လိုတက်တမနဲ့ပဲပြောတော့မယ်2 way slider မှာကြတော့ 1/8 နဲ့ပြောတော့နော် 0. ဘယ်လောက် 0. ဘယ်လောက်နဲ့မြောက်မယ်ဘယ်လိုပဲပြောတော့ဒါနော်ဟိုသင်္ချာခဏအောင်တည့်လိုက်တော့ဗောလေပုံတကယ်တော့တတမအောင်ပြန်ပြောရမယ်။ omega square by sin တက်ပါမယ်เนาะ။ဒီမှာထူချတော့တာလား။အဲ့တော့ shorter တော့ပေါ့ပြမယ်။ coefficient ဘယ်လောက်လဲဆိုတာသိမယ်။အဲ့ဆိုရင်ဘယ်လောက်လဲမြအောင်မယ်ပြီးရင် omega s square တော့ကျနိုင်ပြရပါပဲလေ။เนาะ။အဲ့တော့ကျွန်တော်တို့ coefficient ပဲရှာနေပို့လို့ပဲ။ long ရမယ် shorter ရမယ်။အဲ့ဆိုရင် moment ရရင် long အတွက် speed ရမယ် shorter အတွက်လည်း speed ရမယ်။အဲ့ဒီကနောက်ဆုံးအောင်ပါလောက်ပါလေ။เนาะပြန်ဆက်ဖို့ပဲကျန်တယ်။ maximum speed ပြန်ဆက်မယ်။ထဲတာ ST က 0.4% နဲ့ 0.8% ချမ်းမှာဝင်ရမယ်နော်ပြီးတော့ deflection set ပါနော်ရှိရဆက်ချမ်းလည်းဆက်မဆက်ချမ်းလည်းဆက်လည်းဒီမှာဖြစ်တော့တာတော့ဒေချာနေနော်မောင်ဆိုတော့ဆက်လက်ကပုံမှန်ဆိုရင် 3.2 လာနော်၃နာမခွဲလာပဲထွက်လာကျွန်တော်တို့ကလေးလာမှထားတာရှိရဖြစ်เสียရမရှိ deflection လည်းဖြစ်เสียရမရှိနောက်နော်အဲကျွန်တော် moment ထိတွေ့တဲ့အဆင့်ပြန်တော့ပြန်အဲ့တော့ဒီဇိုင်းတော့ဟိုတက်ဆလဲရဲ့အကျယ်ကြီး12လမ်းမှာနော်ဆလဲရဲ့ဟိုဝက်ကြီး12လမ်းမှာ h ဘလောက်လဲဆိုတာရှာမယ်အဲ့တော့ two way slot ဖြစ်ကြောင်းအရင်ဆုံးသတ်သိပြရအောင်နော် l by b ratio 12 by 2 12 by 3အဲ့ဒါဆိုရင် 1 အဲ့ကြောင်း2ရက်ငယ်ကြောင်း two way slot နော်ဒေတာရှင်ကိုယ့်ကိုထပ်မှန်အောင် square shape နော် square shape နော် 12 by 3လည်းဖြစ်နေအောင်အဲ့မှာတော့ square shape အခုဟိုကကြောင်ပြီးကစားလို့ဆိုတော့မမြင်မှမနေမယ်ဒီမှာ LDB တွေပေါ့နော် shorter span တွေ long span တွေဆိုတာတကယ်တော့ two year span နဲ့တွက်အောင်နော် two year span two year span ဆိုတော့အခုကျွန်တော်ဆက်နေပြပတ်လဲဆိုတော့ standard ဆိုတာနဲ့တွက်တယ်ဆက်နေပြဆိုတော့နော် two year span ဖြစ်ဖို့တွက်ဆိုရင်ဘင်းရဲ့အကျက်လေးနှောက်ပြရမယ်ကျွန်တော်တို့နော်ဒါပေမဲ့ကျွန်တော်တော့ standard ဆက်နေတယ်တွက်လို့တော့ဖြစ်ရတယ်ခဲ့လားနောက်ပြီးတော့ two year span ဆက်အောင်နော်ဒီအစမ်းအပြည့်ပါဆန္ဒရှိမှညာဆန္ဒရရလေးဘင်းရဲ့အကျယ်ကိုနောက်ပေါ့နော်ကျွန်တော်အခုဆက်လက်တွေ့နေရအောင်နော်ဆက်လက်ဆိုတာဘင်းနဲ့ကိုရဲ့အကျယ်အမှရှိရတယ်အဲ့တော့ဆန္ဒပြန်ဆန္ဒလည်းမတော့ဘူးဘင်းရဲ့အကျယ်နောက်ဘင်းရဲ့အကျယ်ကိုလောက်ပို့ဆက်နေနော်အဲ့တော့ပိုလာမှာပိုလာမှာဆိုတော့ 0.75 အဲဆန္ဒဘင်းရဲ့အတန်းနောက်ရင်ဆက်တွေ့၃လမှာကြာမှာပေါ့လန့်လည်းတူတူပဲဝက်လည်းတူတူပဲဒါပဲထွက်လိုက်နော်ဟုတ်ပြီအဲ့တော့အသေးစိတ်ကြည့်တော့မယ်
thickness လို့ခြင်း parameter wise yt ဒါမှာ setup တွေမဟုတ်တော့ဘဲနဲ့ setup တွေတုံးလာမှာဖြစ်သွားမယ်ဖေးစားတယ်လေဟောကျွန်တော်လေးလမ်းမှာတန်းနေမယ်ဆိုတာနော်ဟောအဖြေရပါမယ်ထွက်လာမယ်ဆိုတော့အရှင်ယူမှာလေးလမ်းမှာလည်းပဲအရှင်ယူမှာဟောတော့ public building နော်အဆက်လူနေမှာစောက်ဦးပြီကဲဘီအဲ့ဒါအထူရပြီအထူရတာနဲ့အဲ့ဒီအထူပိုတာကလေးလမ်းမှာဆိုတာ weight ဖြစ်သွားပြီနော်အတက်လောက်စပ်ပါမယ်အလုပ်တော့တော့ရနိုင်တယ်လားနော်ရငါကပေါင်ပါဖီချူရဲ့သူရဲ့ thickness ရဲ့ညောင်းအဲဒါဆိုရင်မလောက်ရတော့50 PSF နော်တပေဘက်လည်းပေါင်50လေးရဲ့ကြက်လည်းမှတ်ထားလီလာမစလက်ဒီတပေဘက်လည်းပေါင်50လေးရဲ့နောက်တစ်ခု finishing တော့နော်ဆလက်ပေါ်မှာ finishing တမျိုးမျိုးရှိလိုက်မယ်ဘလောက်လဲဆိုတော့20 PSF 20 PSF ဘလို့ရလာတာမှတ်မိရနော် topping ကတက်ခွဲအဲ့ဒါမှာ20 PSF တော်ပြန်အတက်ထူပါရင်တက်လာအောင်ပါနော်အဲ့ဒါတော့တွက်တက်နေအောင်နောက် suspended log က30အဲ့တော့ပုံမှန်တော့ဒါပဲရှိပုံမှန်ကတော့အနည်းဆုံး sorry အနည်းဆုံးဒီတော့ခုကတော့ရှိရှိမှာနော်ဆက်လက်ရဲ့ on weight ရှိမှာဆက်လက်ရဲ့အပေါ်မှာ finishing အလားပါတစ်ခုရှိမှာဆက်လက်ရဲ့အောက်မှာ suspended အဲ့တော့ပုံမှန်ရှိရောရှိမှာအမမအင်ဂျင်အားထပ်ပြီးရေကူးကန်တင်ချင်တယ်တော့ကားရဲချင်တယ်လို့ပြီးပိုင်ထပ်ပြီး plus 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 ပေါင်းတော့နော်အဲ့လောက်ပြန်ကြောင်းတော့မမိဘူးအဲ့တုတ်တယ်80ရတက်လောက်ကလမ်းလောက်က60မီရတယ်ဘာလို့လဲဆိုတော့ဟိုတယ်မလို့နော်ဟိုတယ်မဟုတ်ရင်အလောက်မလို့ဖိစက်လောက်နဲ့ရတယ်ဟော60အဲ့ဆိုအိုမီဂါရပြီဘောဘောဘောတက်လို့ဘောဘောဆယ်မှာလိုက်ပြီးတော့အဲ့တော့200ဝန်းကျင်ရတယ်နော်မနေ့ကကျွန်တော်ပြောထားတယ်ဆလတ်ဆိုရင်200ဝန်းကျင်လောက်ရှိတယ်လေကားဆိုရင်300ဝန်းကျင်လောက်ရှိတယ်ဒါဟုတ်ပြီတော့လောက်ပါ unit length ဒါပါလဲဆိုတော့ဘင်းအနေနဲ့ဆန်းသားမယ်လို့စပြောလိုက်တာနော် 1 unit stretch for 1 unit stretch အတူတူပဲအဲ့ဒီပဲပြေးစားပဲဆန်းသားတော့မယ်အဲဒါကြောင့်ပြေးနေမြောက်လိုက်တယ် unit ပြောင်းပါတယ်134ပေါင်ပါ linear feet နော်ဒါပြေးလို့ဆန်းသားပေါင်ပါ feet ဖြစ်သွားလောက်သွားတဲ့အထိကတော့ဆက်လက်လို့ပဲဆန်းသားတာနော် moment တော့တော့မယ်ဆိုတော့ပြေးလို့ဆန်းသားတော့မယ်စပြီဟာဘယ်ဘက်ကိုဆန်းသားမလဲshot dash man ကိုစာပြီးစဉ်းစားမယ်เนาะဒီမှာတော့အတူတူပါပဲဟိုက celebration လို့တူတူပဲကျွန်တော်အကျင့်ရအောင်ပြောပေးနေတကယ်တော့နောက်ပိုင်းကကြုံမှာ shot dash man လောင်းလာဆိုပြီးရှိမှာပဲเนาะ shot dash man တစ်ခုပါလေဒါပြီးစနပ်ပေးစနာလို့ဆိုတာစနပ်ပေး clear span ဆိုရင်စတဲ့တက်တမှာနေတာဒါတော့ passive point အဲ့ဒါလာရပြီကဟိုမီကလည်းရပြီ moment ဒီဖို့အတွက်ဆိုတာโอเมก้าရဲ့ L ရဲ့ဒီရင်ညာပြီတကယ်ဟုတ်တယ်เนาะ mu equal to ဆိုတာโอเมก้าရဲ့ L square ဘာနဲ့မြောက်မလဲเนาะအဲဒီ coefficient လေးပဲလို့ရတယ်ဘာနဲ့မြောက်လဲဆိုတာမသိရတဲ့အတွက်ကြောင့်ဒီမှာကျွန်တော်တို့ဟိုက assembly product ဆိုရင်တော့1 by a နဲ့မြောက်တယ် continuous ဆိုရင်တော့1 by 10နဲ့မြောက်တယ်အခုအဲ့ဒါဘယ်လောက်နဲ့မြောက်မလဲမသိလို့သူ C လို့ပဲထားထားလိုက်နော် and now c coefficient အဲ့ဒါမှထပ်ပြီးပြောလို့ရှိရင်တို့က shorter အတွက်ဆိုရင်ဥမာ c1 လို့သတ်မှတ်လိုက်ရတယ်နော်ဒါမှမဟုတ် ca လို့သတ်မှတ်တယ် axial coefficient ရတော့နော် 1 လို့သတ်မှတ်လိုက်ရတယ်ဟိုနောက် longer အတွက်ဆိုရင်တစ်ဖက်က c1 လို့သတ်မှတ်လိုက်တစ်ဖက်က c2 ပေါ့သူကတစ်ဖက်ကို a သတ်မှတ်တော့တစ်ဖက်က b ပေါ့အဲ့ဒါပါပဲနော်အဲ့ဒါလေးကိုစိတ်ကြပြီးသင်နေတာသတ်မှတ်တော့ဟုတ်ပြီအဲ့တော့ CA တွေ CB တွေပေါ့နော် coefficient ဘယ်ရောက်မယ်ဆိုတော့ပေပဲအနေနဲ့ပါလိမ့်။နောက်တက်မြန်တာမှာရှိတဲ့ပေပဲအနေနဲ့ရတယ်နော်။ဒီပေပဲတော့ဘုတ်အတွက်ဘာတွေလို့လဲ။အဲ့တော့အရင်ဆုံးကျွန်တော်က K square လာရမယ်နော်။ K ကတင်းနဲ့တောင်းရင်းမှာကြောင့်ဆိုကိုမျိုးရှိတယ်နော်။ကိုမျိုးအဲ့ကိုမျိုးကဟိုဘယ်အကွက်ကိုတွက်နေရလဲနေဆိုင်ဆလက်ရဲ့ဘယ်အကွက်ကိုတွက်နေရလဲ။အဲ့တော့ကြည့်လိုက်မယ်။ကျွန်တော်တို့တွက်နေရအကွက်ကဒီမှာ case A လို့တော့ပြထားတယ်နော်။case a ဆိုရင် तू อ่ะထိစားကြည့်လိုက်မယ်နော်နည်းနည်းမွဲလို့ထိစားလို့မြင်ရလားဒီ case a ကိုနော် case က၄ဖက်လုံးပါလားပြင်ရမပါဘူးနော်တစ်ဖက်ကလွတ်တယ်လွတ်တဲ့ဖက်ကဘယ်ဖက်လဲဆိုတော့အပေါ်ဖက်နော် sorry ဒါဘင်းပါတာမပါတာပြောတာမဟုတ်ဘူးอ่ะ continuous ဖြစ်တာမဖြစ်တာကိုပြောတာနော်
spend time not at Kennedy, that's what I do. Display Alma, a Kennedy, Satoria, Dipamale, Satoria, Satoria, a Soma, Satoria, Miado. I don't know where Guago Dwayne as well. Akira and Matianci, Akira, a Sina Bobby Maspa. A Sia Posa, not Dimantila. A man, the Quapia, Matila. To not do that, I don't do quite. I'm a dee one and dee quite to do well. No, near I land to do well, and I'll dee quite away. But the aqua will mean I don't yes again, quite deep at all. No, dee one and dee quite to do well. Do the other debugo, do the other dog one, dog the debugo set all the yard. And I don't become a pet check out. Do what debugo let set all the yard. And then near my pet check out. Debugo let set all the yard. ผมก็สะดวกอย่างอาจารย์มาให้ผมบอกอาจารย์เคสก็เอ๊ะเอ๊ะถ้าตัวเนี่ยเตะไปจริงๆเนี่ยเลยมาชอบแกตัวเนาะเอาแต่แกอสอมาส่วนเคสก็ไอ้ตะคูเนี่ยป่ามาล่ะหมอเนาะเคสก็1นี่ภิยอนานที่ไม่มีบ่าไหนเลยไม่มีบ่าไหนถ้าใบแม้เบฮาคอนโทรลขึ้นไหนเลยสว่าจริงล่ะไม่รู้จริงเนาะว่าโหตะกั่วฉันไล่ตัวนี่มาล่ะตะกั่วฉันไล่ตัวเลยสิเตชะสติเดียอ่ะ ตะกั่วฉันเอาเปล่าๆกว่าละเลยดีซอกมาดีแบบดีแบบตะกั่วฉันตุ้มมาเอามาเข้าอ่ะจนเอาคอนโทรลขึ้นมาให้เอาไปอธิกาอยู่ไล่ดิเอาคะแนนอยู่ไล่ดิเคสตัวเนี่ยเคสเอเนี่ยทีนี้กูไปเช็คดิละไปกลางกูอยู่เนี่ยเคสตัวเคสอะไรวะตะกั่วฉันจริงเนาะเนี่ยที่อปอ ที่เราเนี่ยเลยเปล่าเนี่ยแต่แม้นอกสุดเลยที่1.4เนี่ย1.4เนาะที่ต่อเนี่ยเราอันเนี้ยต้องออกไปอยู่ไปเนาะอ่าเอาจนเอาอย่างเคสเอโกตัวละ10ปีเลยดาวหมดตะไดลงดาตัว10ล้านเนาะเปลี่ยนลงไม่เปลี่ยนลงสิงตะกั่วฉัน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 เนาะแต่เราจะเราเปลี่ยนลงตัวอะกูที่เคสเอโกตัวไล่ดาเนี่ยที่ชิดทะไต มาชื่อเนี่ยสลัดอกเนาะดีสเปซเซนเซนไลน์ได้อ่ะครับตัวนี้ได้อ่ะไม่รู้เปล่านะเพลนนี้ก็เลยช็อตช็อตกันเนี่ยตัวพอไปแล้วเราจะเอาเคสเอทเอาไปเนาะไอ้กว่าตัวเราเคสเอทอยู่ท่าเลยท่าว่าเคสเอทอยู่ท่าเลยเปลี่ยนที่ไปบ่ายดีกว่าเลยที่อกว่าเนี่ยเนาะวันอยู่มาหาอยู่มาอัตตันโหเนี่ยแอมลงก่อนเลยเนาะที่มาที่อันนี้เดี๋ยวโหเอาดีสิ เอ ่อ กว่ากูจิ้มเลยสว่าอยู่พวกแอมแอมตัวละเอาไปที่พอมาแล้วเราลองเอาดีเลยช็อตดาวน์เนี่ยซะดีมาเปลี่ยวเนี่ยที่เปลี่ยวช็อตดาวน์ดีลองเอาเนี่ยซะอ่ะตีซะแล้วเราสั่นน่ะไปดีสั่นน่ะไปแบบเช่นนี้มาเราวางมาถั่วเลยเราไม่เราดีอปอตรงกว่าอูจิอปอตรงกระดานอูจิเนี่ยครับที่อปอตรงเนี่ยเนาะแอมแอมเนี่ยชัวร์วางยาเลยเคสก็ไอ้แต่เจ้าเราจิ้มมาดีกว่านี้ ไปเนาะอบอกันนะบอกกูจะอยู่เลย CA เนี่ยนะเนาะตามนี้เลยมวยนี่แหละ CA ใช่ไหมเนาะอบอกันนะ CA เอากันนะ CB แกนะกูยืนอะไรก็CA เอาไปแล้ว CB เอาไปแล้ว CA.03CBR.1.06เสียเอาชาร์จได้เอาเนี่ยเดี๋ยวช่วยบ้านหน่อยเสียเอาอินดาบอลเลยเหรอทำไมอันนี้มันด้วยเช่นเนี่ยมียาอะไรก่อนในตัวอะไรจำมาเราเนาะอินดาบอลเลยเราเราไม่ลองเอาเพียร์อัดดูดทั่วหมองเขาทำไมเนาะอาจารย์ดีมาเอชีสามีนำมายืมยาละแอมโกชาร์ยืมยาละเนาะ ทำมีกว่าดีว่าสันเบลดีสันเบลเนี่ยสาวเราวันทำให้ทีมาเราสันเบลโลกเอกซามจีเนาะนอกจากอย่างนี้เราไม่ทำมาตัวเราที่เชียร์เนี่ยสาวที่เอสเอ็มมาพยองเนี่ยเนาะโอ้วันเวลาดูเวลาเครื่องอ่ะเชียร์เราดีตัวเนี่ยสาวที่แอมกูใช้เสียงอะไรพยองเนี่ยอาจจะยังไงอันนั้นกูมาดัดวันเดียวเอลโกดีเอลเนี่ยสาวเราสาวเราเดี๋ยวดูว่าเชียร์ได้เอลูกจะมาทำเอลเอตัวเราชอดา อีอาร์ชอดาพยายามลองกันถ้าดูตามมาได้ฮะเนาะแล้วก็ใช้ใจดำมาเลยเอาไว้ถ้าเราได้เอซีไอเอสตีไปแล้วตรงนู้นดูตายได้ตามมาแล้ว
อ่ะดีเตไปอต้องอยู่นี่เลยเปล่ามั้ยเนาะที่ตู้เว้ยมาเนเน่เลยชอบเลยโคฟิชเชนนี่ชาวางเว้ยนี่มาแล้วเนาะชินเลย70 foot แต่ชินซอง omega square into 1 by 8คนนี้เนี่ยส่วน omega square into 1 by 10อะโหลเราก็เนี่ยเอาลดแจกทาเลยอ่ะตู้เว้ยมาจะแจกทาไปเนี่ยเนาะเตไปจี้โอจี้อ่ะมั้ยเพราะฉะนั้นมาဒီပထမတေပဲဒီလိုက်ပထမတေပဲခေါင်းကြရပါလေဆိုတော့ position for negative moment negative moment အတွက်တစ်ခေါက်ကြည့်ရမယ်ဟုတ်ပြီနော်ဒါ negative moment ဆိုပြီးရင် positive moment အခုက positive moment positive moment မှာမှာ negative moment ရှင်းတယ်ဒီလား negative moment ဒီမှာ omega equal to total delta plus light load ဒီကကျွန်တော်တွက်ထားတဲ့အတိုင်းပဲ delta နဲ့ light load ပေါင်းပြီးရှင်းတာ positive moment ပါတယ်ကြည့်positive moment ကလည်းမှာဓာတ်လုတ်အတွက်တစ်ခေါက်ဓာတ်လုတ်ပဲရှိသေးတယ်ဒီတိပဲနောက်တိပဲသွားကြည့်ရအောင်လေလိုက်တော့ဓာတ်လုတ်တစ်ခေါက်ကြည့်လိုက်တော့တစ်ခေါက်ကြည့်နောက်တိပဲเนาะလိုက်ပြအဲ့နောက်ကိုပြန်ပေါက်ဘာတူရနေလို့ရှက်ပေါ့နော်ဒါပေမဲ့သေချာတာကျွန်တော်တို့အများဆုံးပဲယူမှာเนาะဟို procedure ရတာအတွက်သွားရတာ negative moment တစ်ခေါက်ရှာမယ်နော် negative moment ဘလောက်လဲတစ်ခေါက်ရှာမယ်ပြီးရင် positive moment ဘလောက်လဲတစ်ခေါက်ရှာမယ်အ positive moment မှာပြောနှစ်ခါခွဲရှာမယ်ဓာတ်လုတ်အတွက် moment တစ်ခေါက်ရှာမယ် light load အတွက် moment တစ်ခေါက်ရှာမယ်အဲ့နှစ်ခုထဲမှာဘယ်သူ control ဖြစ်မလဲအခြေကိုပြီးလို့ရှိရင် studio အတိုင်းထဲပေးစားတော့ negative moment နဲ့ control ဖြစ်လိုက်နော် continuous span နေဆိုတော့ဟုတ်ပြီနော်အဲကျွန်တော်ဟိုကွာကိုမရှုပ်စေချင်တော့ကွာကိုဒီကံကန်းလေးကိုခွဲပြီးရေးတာနော်ကျွန်တော်တော့ y မိထားတယ်ဒါက positive moment အတွက် light load ကိုရှာရင် moment coefficient ဒီကံကနှစ်ခုဒါ negative နော်လောစ negative ကိုစာပြီးတွက်သွားပြီဟာနံပါတ်တော့နော် moment စရှာပြီ negative moment ဟာ negative moment ဆိုတာဘယ်နာမှာရှိအောင်เนสแปมาล่ะคอลัมน์สแตรมมาล่ะเนาะแมทที่มาดีปอกนี้ก็เปลี่ยนไปเฉยๆเนาะโมเมนต์นี้คอนทินิวัสแปมอังกองว่าดีไทม์แม้บ่อเลยเนาะดีไทม์แม้บ่อเลยกูเองในอะไทม์แม้กูอ่ะแล้วอย่างงี้ที่มาเนกาทีฟโมเมนต์ဆိုတာคอลัมน์เนี่ยอยู่ในญามาရှိมั้ยคอลัมน์เนี่ยอยู่ในญามาရှိมั้ยโพสิทีฟโมเมนต์ဆိုတာเมเดียมาရှိมั้ยเนาะเมสแปมมาရှိอะกูจะเอาชามาคอลัมน์สแตรมมาชาဒီမှာဒါစာရေးထားမှာဒီပေါ်မှာ college rate ဒါဒီ list man မပေါ့ကဖြောက်လိုက်အဲ့ဒါချက်ထုတ်လိုက် college rate လို့ပဲရေးနေရပါဒီစာတော့ moment mu လို့ချင် omega s square into coefficient တခုနဲ့မြောက်ဟုတ်ပြီနော်အဲ့ဒီမှာ c a လို့ရေးထားတယ် CA ကဆောင်းလာပြောလို့ပဲ shorter span နော် A က shorter span B က longer span ဒါကိုစေချက်တူမှာနော် CA မဟုတ်ပဲ C1 C2 တတ်မှတ်ရရ C1 C2 နဲ့တော့လည်းရဒီမှာတော့ CA ဒါကြောင့်ဟို1နဲ့တတ်မှတ်မှတ်ဒီက shorter span တော့ဒီပုံပဲနော်အဲ့ shorter span ကိုစားချအောင်ကျွန်တော်တို့တော့ omega ရလာပြီလားဆောင်းလာစားတာ214နော်ရပြီလားအဲ့ဒါကဘယ်လောက်လဲ11.25 เนาะဒီမှာကျွန်တော်တို့အပြည့်ညံအောင်လို့ဆက်နပေးနေတယ်ပြောလိုက်တယ်။ဟောဒီတို့ကပုံစိတ်ချရအောင်ဆန္ဒတို့ဆန္ဒပြောပုံစိတ်ချရတယ်။အကြောင်းမှဆိုရင်တော့ဟိုက clear span နဲ့တော့ခိုင်းနေတယ်เนาะ set တက်မှနေပါတယ်တော့ခိုင်းနေတယ်။အဲကျွန်တော်ပါပဲလို့လဲ omega လည်းသိပြီ l လည်းသိပြီ ca ပဲလို့ရ ca ကတေဘန်းနေကြည့်လိုက်တယ်เนาะတေဘန်းနေကြည့်လိုက်တော့ဘာရလဲ 0.0negative အတွက်နော် negative တိပဲဝယ်အကြည့်အောင် positive ကိုမိထား negative အတွက်ဆိုရင် ca တန်ဖိုး 0.033 cb တန်ဖိုး 0.071 အော်တိကြလဲ shorter နဲ့ longer ဘယ်သူက control ဖြစ်မှာ longer ပေါ့နော် ca နဲ့ cb ပြောရင် cb က control ဖြစ်မှာဘာလို့လဲဆိုတော့ 0.07 ဖြစ်နေလို့အဲတော့ကျွန်တော်တို့ shorter ကိုပြောမှာ longer ပြောမှာ longer ပဲတွက်လိုက်တော့မယ်ဒီမှာဆိုရင်နော်သာပြောပြီနော်ကျွန်တော်ပြောပြီပြင်းလို့ calculation time ကို short ရှင်လို့မပြင်းဆိုလည်းတွက်လို့ရတယ်အ shorter span ကကိုအိမ်မှာပဲတွက်တော့နော်စိတ်ဝင်လာတယ်ဆိုရင်အခုကျွန်တော် control ဖြစ်မဲ့ longer span မှာ set တော့တော့တယ်
เราบีโอมิกาเนี่ยมาเราเทมเลย214เอลเนี่ยมาสันเดอร์บีไปเทไลน์ไหมเนาะสันเดอร์บีเนี่ยตัวอะไรแมทเนี่ยอันนี้ว่า125กับโบแมทเนาะจะนอนเราโมแมทย้ายสิ่งเนาะสันเดอร์บีเนี่ยตัวเนี่ยสันดาบีสันดาเนี่ยเอาบีสันเดอร์บีสแควร์ CAR 0.071อาจจะมีโมแมทย้ายละไหมทองเชียร์เชสเซ่ปาฟิดีนาลีมากกว่าผมมีมาด้วยมาทำอะไรเนาะชอร์ดัสแบงก์โอ้ดับเบิลเจนี่เลยชอร์ดัสแบงก์ด้วย 0.033 เนี่ยยาวมากอาจารย์ยังตัวดูยาวอ่ะลองดัสแบงก์ CB ดับเบิลว่า 0.07 ชอร์ด CA ดับเบิลว่า 0.03 พลาวกว่าเลยน่าซากว่าแต่เราโอ้คุณลองดัสแบงก์อะไรอ่ะพลาวจะต่อไปหรอความเสียเสียเออถ้าเกิดเราจะเอา 0.03 เนี่ยยาวเลยใช่ไหมน่าซายาวมากจะใช้ตัวที่ว่าอะไรเนาะคะแนนไม่ยาวเนาะที่หน้าเรียกยาวเนาะความเชื่อจะได้ตัววัดบอกผู้ยาวเนี่ยตัวนี้จะยาวยาวนะมันจีโอมาเซอร์อันที่ยาวเนาะน่าจะเดินมาบ่ายนะครับนะตัวจีโออะไรดูกำยาวก็ดูว่าคอนโทรลเจ็ดอ่ะ180ที่กำไม่คอนโทรลเจ็ดมาเนาะแล้วจะเนาะคนทุกมือจะได้ลองเฮดันเราทำอะไรได้เผาทำอะไรได้มีเสียงแล้วเปลี่ยนใช้ใช่ป่าวกูเกี่ยมโมเมย์ยังจะน่าสะดุดได้บิดเนี่ยพอดีนะเนาะโมเมย์ยังพอสะดุดออกมาเนาะดีกว่าเราเอเอสเพชรออกมาจนเราคนเราดีมาโพสต์ในโมเมย์เสียชาลามาแต่แกเราไม่ชาเลยอะทำไมจนเราว่าโพสิชันน่าจะเป็นดูมีอะไรตัวตีเฉยๆคือดูมีอะไรตัวตีเฉยๆคอมเพลคอมเพลเซนต์เราอย่างตัดตัดไปไอ้ตัวแทชชาไปอะเนาะเราโพสิชันโมเมนต์ตัว C A ตามโมบลาวชีเลยจะเข้าจีไหม C D ตามโมบลาวชีเลยจะเข้าจีไหมอาจจะใช้ C A ตามโมจะใช้จีไหมปะ B D D ใช่ไหมอาจจะใช้ควีวิโอยี่ท่าไรเนาะท่าไรอะที่ใช้กันไหนจะเลือกตัวจีอะที่เอาเลือกกันไหนจะเลือกตัวจีอะส่วนหน้าเดี๋ยวเราดีละ positive moment ด้วยนักข่าวจีอาร์ไหมแต่เราดูข่าวนักข่าวดูข่าวมาตีเวนได้ด้วยจีการ์ดเจ้าดีมาจะน้องดีมาไลฟ์เราบุกเนี่ยไลฟ์เราก็ CA ด้วยส่วน 0.028 CA มา 0.028CB ด้วยส่วน 0.03 ถัดมาเรียกมามาสิเนี่ยนะถัดมาเรียกมาแต่เด็กเกิดวิญญาณในเดียเฉยงอตีวิญญาณเฉยงอนาคตไลฟ์เราตัวยาไหมเชียร์ถ้าเราตัวยาแม่เนี่ยนะกูเชียร์ไอ้แม่กูปองเลยแม่เนาะไอ้โอ้ปองมีปีถ่ายเราเนี่ยนัดเดียวโมเมนต์เชียร์เนี่ยเลยถ้าเราไลฟ์เราปองมีปีถ่ายเลยไอ้เราชี้จี้อะไรตัวเชียร์เนี่ยโอ้ที่ positive moment จะมาบาลูคุยกันอะไรหรอไม่ติดเห็นมาดูนักกูบอลไหนจะเล่าอย่างไร CA ด้วยส่วน 0.02 อย่างไร CB ด้วยส่วน 0.05 อย่างไรอะไรอ่ะเชียร์ negative moment เนี่ยเชียร์ไม่ได้ปฏิบัติโมเมนต์อย่างนั้นก็เป็นอะไร negative moment เนี่ยโคตรเชียร์เห็นไหมอ่ะ negative moment ดีงานเนี่ย negative moment ทำอย่างเดียวแก negative moment แบบ control ผิดทางอะไรหรอเนาะแค่วิ่งแล้วก็วิ่งเส้นยาววิ่งส่วนเราจะนำมาใช้ทำอะไรนะทีมางานจะนำเราผิวดีหนึ่งอย่างเป็นมูมันคอนโทรลผิวนะโพสเดียผิวนะนักเรียนผิวนะนักเรียนผิวนะพอรู้จักเราโอเมก้าเนี่ยเอลสแควร์เชียร์ดูดูไว้เลยโอเมก้าดีเลวดีไปสเปนยาเลยที่เซนเบย์ไปเราจะมาพิจารณาก็วิ่งเส้นโบจีไรกันผิวทว่าบีนักเรียนมูมันก็วิ่งเส้นเจอเลยเราดีมากจังเนาะโพสเดียมูมันด้วยนะมีเดียสเตรมมาแต่เราดูดเข้าดีเลยไลฟ์เราด้วยตะเข้าด้วยเด้อพี่เลือกชี้เองตัวเด่นนักเด็กตัวเด่นบอสเด่นมูแมนชาไลเด้อ600จอเลยไปถอดเลย600ไปถอดเลยนักเด็กมูแมนสุนาร์ทำเชียร์ชิเซียร์ถอดเลยนะจำได้ไหมติดเอาไว้ทำเชียร์ชิเซียร์แต่แกนักเด็กมูแมนคอนโทรลเจ็ดที่ปองเนี่ย
နော်ဒီပုံမှာ moment တွေခြာပြီးနေရအောင်နောက်စားနေတော့ပါတယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်တို့ကနေတဲ့ two way slot လို့ပဲမြင်ပါတယ်နော်ဆက်နေပုံပတ်လဲရှိတယ်ပေါ့လေနော်အဲဒီ lesson number 8 and video lesson number 8ရှိတယ်ဟာသူရဲ့ဒါလေးကမှာလဲဆိုတော့ media space media space ဒီဘက်က color space ဒီဘက်က color space ပုံနာမကောင်းပါမယ်ပေါ့လေကျန်ရမှာနော်။နေ့ကမှမပဲညမှာပြမှာ။ Current Street နော်။အခုတော့ DS လက်ကိုနောက် session ဖြတ်ကြည့်လိုက်မှာဆိုရင်ဒီ moment diagram ကြီးဒီတိုင်းလေးပေါ်လာ။ဆောင်းဝီဒီကနန်းနဲ့တွက်တတ်ပြီးရင်ဘယ် moment ဘယ်နားမှာလဲဆိုတာလက်ညိုထိုးပြောရတတ်ဖို့လိုပဲနော်။အဲ့ဒါမျိုးအခုပုံဆွဲပြရအောင်လာကို cross section ဖြတ်မယ်။ဒါသူရဲ့ moment diagram ဒီ column ရှိတဲ့နေရာမှာ negative moment ပေါ့မယ်။ဒီနေရာမှာ banding အများဆုံးဖြစ်မယ်။ဒီဒီဘက်မှာ negative moment ဖြတ်ဖို့။ဘာလို့ဒီအောက်မှာ column supporting လောက်ထားလဲ။negative moment ဘယ်လောက်ထွက်လဲ minus 180 เนาะဒါပေါင်ဖိနဲ့ပြောတာအော်ဒီ negative moment ဆိုတာဒီနားလေးကိုပြောတာဒီနားโอเค positive moment ဘယ်လောက်ထွက်တော့6ပါနဲ့61ပေါင်ဖိနောက် positive မှာတော့ရှေ့မှာကျွန်တော်တို့အပေါင်းလက္ခဏာတက်ပြရလိမ့်မရှိဘူး under stop ပဲလေเนาะဘာမှမရရင်အဲ့ဒါ positive ပေါ့ negative ဆိုရင်เนาะတက်ပြလို့ရှိတယ်။ဒါပေမဲ့တိရောက်ပါမယ်။အဲ့ဒါခဏန်းတွက်တဲ့အချိန်မှာထည့်ပြီးတော့နှိပ်စရာမလိုဘူးနော်။ဘောအော်အဲ့ဒါဟုတ်တယ်။ဟို cross white ကိုအပေါင်းယူလိုက်။ counter cross white ကိုအပေါင်းယူလိုက်။အဲ့ဒါပဲကွာ။ဟို moment ဘယ်ဘက်ကလည်လေရတယ်။ကျောင်းမှာတော့တော့ဟုတ်တယ်။အခုက cross white ယူလာမှာ။ counter အပေါင်းယူရ cross ကိုအပေါင်းယူ။ summation m ရှာလို့ရှိတယ်။summation m equal to 0ဖြစ်ရအောင်ဖေအောင်ပေါင်းယူကောင်တာယူက cross y ယူပါနော် cross y ကိုအပေါင်းယူခဲ့လို့ရှိရင်အဖြေတမျိုးထွက်မယ်အဖြေဆိုတာဟိုဟာ direction ကိုပြောတာအကောင်ပဲကောင်တာ cross y ကိုအပေါင်းယူရတယ်အတူတူပဲဒီဘင်းကဒီဘင်းမှာမပြောင်းလဲတော့မကန်ဒီလီဘာဘင်းတစ်ခုပဲ moment လဲကြည့်လိုက်ဒီဘင်းကဒီဘင်းပဲဒါပေမဲ့ဟို negative positive ကတော့ပြောင်းသွားနိုင်တယ်ကိုယူရပေါ့မှမတူပြီးတော့နော် cross white ကိုဒီလေက cross white ကိုအပေါင်းယူပြီးတစ်ခေါက်လဲလိုက်ညာဆိုခဏန်းတော့တရားပဲ1860လောက်အဲ့ဒါထွက်မယ်တင်ဂေတာပေါ်တော့မယ်သူကအကောင်က cross white ကိုအပေါင်းယူတယ်အဲ့ဒါယူစားချက်ပေါ်လာဒီမှာကားလေးလိုပဲလေလက်ရမောင်းစနေရဲ့လက်ဝဲမောင်းစနေအဲ့ဒါကွာတော့တစ်ခုပဲအဖြေရတာကြိုက်တာယူလို့ရတယ်နော်ကျောင်းမှာတော့ဟိုဟာ positive moment ဆိုရင်ကျောင်းမှာအပေါ်မှာဆွဲအခုကျတော့အပြင်လက်တွေ့လုံးအပြင်မှာအကောင်ကော positive moment အောက်မှာဆွဲဤတက်ကပါအောင်ဆို software တော်များပြောတည်တိုင်းပုံပေးလို့မျက်စိလည်းကျင်လာရအောင်လို့ကိုကြောင်ဟိုကျောင်းမှာတော့ဆွဲလို့မရဘူးလေဟိုကျောင်းတိုင်းပဲလောတာပေါ့မဟုတ်လို့ဆိုရင်ဆောင်းမွေးကျောင်းမှာပေါ့ဟုတ်တယ်မဒါတော့ item မှာ item မှာပြရတဲ့ moment diagram ပေါ့လေဆက်ကြည့်ရအောင်
ီမှာမစီမံမူမန့်ဒီနေရာမှာဖြစ်တဲ့သူပြတာ negative negative ဆိုရင်ဒီဘက်အပေါ်မှာဆွဲတယ် positive ဆိုရင်အောက်မှာဆွဲတယ်ဒါအကြောင်းနဲ့မတူတဲ့အောင်ဒါအကြောင်းမှမဟုတ်ပါဘူးနိုင်ငံပေါ်မှာမူတည်ရနိုင်ငံတော်တော်များများက positive ကိုအပေါ်မှာဆွဲတယ်အဲတကယ်အခုနောက်ပိုင်းလေးကြတော့ positive ကိုအောက်မှာပဲဆွဲတယ်โอเคยามเนาะแล้วฉะนั้นอกุดีไซน์ตัวนี้เนี่ย2 way select ตัว moment ญาติ positive moment ဆိုတာ dm media strength media strength มาဘလောက်ပဲဆိုတော့ moment อ่ะ600ตัวပဲရှိတယ် negative moment column strength ဒီမှာဆိုရင်ဒီဘက်တူတူပဲ over လည်းတူတူပဲဟုတ်ပြီเนาะဘာလို့ကျွန်တော်အလဲအွက်ကိုသွားတွက်လို့တကယ်ဟုတ်အစွန်ဆုံးအွက်ကိုဒါသွားတွက်ရင်တော့တစ်မျိုးဖြစ်သွားမယ်အဲကျွန်တော်တို့ဒီအလဲအွက်ကိုတွက်နေလို့အဲ့ကြောင့်မျိုးဒီgrid d မှာရှိတဲ့ moment ရဲ့ grid e မှာရှိတဲ့ moment ကတူနေတာတကယ်လို့ကျွန်တော်တို့ဒီဘက်အကွက်ကိုဒါတွက်ခဲ့ရင် e နဲ့ f ကတူရောမှာမဟုတ်နော်ဘာလို့ f ကတူဖို့ဘက်မှာတန်းနေရမှာမရှိတော့ဘူးအဲ့တော့တူက moment အနည်းဆုံးထပ်ပြသွားလိုက်တယ်အဲ့တော့ကျွန်တော်တို့ moment ရှာပြီးတိုင်းအဲ့လိုပုံနေဆွဲပါနော်ဒီလိုပုံနေအကြမ်းမှာဘယ်နာ moment ဟိုကဘယ်ကနေဘယ်နာမှာရှိရလဲဆိုတော့ဒီမှာအခုလောလောဆယ်တော့1880အဲ့လိုမျိုးနှစ်ဖက်တူတယ်နော်တကယ်လို့ဒါဆိုတော့ကျွန်တော်ပြရဲဒီဘက်ကအကွက်ကိုအင်စာတွက်ခိုင်းလိုက်မယ်ဆိုရင်ဒီ F ကအနည်းဆုံးဖြစ်သွားလိုက်မယ်နော်တကယ်လက်တွေ့ကိုလည်းကြည့်ပြီးတော့ဟိုမှန်တက်ဖို့လည်းလုပ်တယ်တကယ်လို့တကယ် site မှာ drawing မှာမဟုတ်လေ drawing မှာဆိုလည်းဒီအကွက်က moment ငါးဒီဘက်ကငယ်အဲ့ဒါလေတကယ်လက်တွေ့မှာလည်းတူတူပဲဟိုဘက်ပြင်အနေရမှာ moment ငင်းမယ်ဒီဒီအပေါ် select ကိုပြောဒီအပေါ်ဒီ middle position ဆိုရင်လည်းနေရတယ်ဘယ်မှာများတော့မလဲဟိုဘက် interior နှစ်ခုစုံတာဒီဘက် account လည်းထန်ရတယ်ဟိုဘက် account လည်းထန်အဲ့ဒီ struct က steel spacing အစိတ်ဆုံး moment အများဆုံး moment အများကြီး steel အထည်အဆုံးနော်ဒီနားဆိုနည်းနည်းချဲလို့ရတယ်ဟိုဘက်အဆုံးအောင်ရောက်ပြီချဲလို့ရလိမ့်မယ်တကယ်လက်တွေ့လုပ်ငန်းဘက်မှာကျတော့အဲ့လိုခိုင်းရလား site တိုင်းမှာမခိုင်းရဘူးဒီလားနော် design တော်ကိုယ်တိုင်လည်းအဲ့လိုမျိုးပေးလေတိတ်မရှိဘူးတချို့ site တွေမှာတော့လောက်တယ် economy ဖြစ်စီရင်တော့လောက်တယ်ဒီနားလေးမှာအစိတ်ဆုံးထည့်ပေးလိုက်တယ် moment အရာပေါ့နော်တက်ထောက်ဆိုတော့ဒီနားလေးမှာငါးလက်မှာပေါ့ဒီနားရောက်အောင်နည်းနည်းချဲလို့ရပြီ6လက်မှာပေါ့ဟုတ်ပဲရောက်ရင်မင်း7လက်မှာပြီးချဲလို့ရတယ်အဲ့လိုမျိုးအဲ့တချို့ site တွေမှာခိုင်းတယ် designer လည်းအတိုင်းပဲတွက်ပေးထားတယ်ဒါပေမဲ့အတိုင်းခိုင်းနိုင်လို့ဆိုရင် site က steel facer တွေကလည်းစိတ်ချိန်မှရတာနော်တောင်ကြီးမှာဆိုရင်တော့အဲ့လိုလောက်တာကျွန်တော်ဆရာဦးတန်းဆိုင်တယောက်ပဲရှိတယ်ဂျန်နဲ့ဆရာတွေကတော့လေးလက်မှာလေးလက်မှာတပြင်းလားအချိန်မြန်ရင်တော့အဲ့လိုပဲလောက်ကြပါတော့။ဒီဟုတ်ပြီအဲ့တော့ကျွန်တော် moment တွေရပါတယ်။ moment ရမှာလောက်မယ်ဆိုတော့ steel ရချတော့မှာနော်။ဒါဒီအစီအဟို notes တွေတစ်ချက်ဖတ်လိုက်ပါအောင်ပြောတော့ပြောပြီးသွားတယ်။ဆောဒီဆောနာပုံရအချိန်မှာ။နော် positive moment က control ဖြစ်လေဖြစ်တာလည်းရှိဘူး။အထူးပြင် select မှာဆိုရင်နော် negative moment ပုံဖြစ်မယ်။ဒါမှမဟုတ်ကျွန်တော်တို့ဘာလို့တွက်ထားလဲ။ตัวนั้นก็เราจะ compare လုပ်ချင်ပါเนาะ compare လုပ်ချင်တယ်ဟို negative moment เนี่ยဘယ်တော့กว่าလဲဆိုတော့ compare လုပ်ချင်တယ်ပြီးတော့ဒီ positive moment ကဘယ်မှာတုံးมาလဲဆိုတော့ middle stress เนาะ positive steel ဆိုတာ middle stress မှာရှိတာအဲ့တော့ middle မှာဘယ်တော့ချဲလို့ရလဲဆိုတာသိချင်နေတွက်တယ်မဟုတ်တော့တွက်မနေနဲ့ negative တနေရာပဲတွက်လိုက်ရပြီနောက်တစ်ခုsteel spacing chair steel spacing chair increase လောက်လောက်เนาะ spacing chair လေးပတ်စံတက်တာလေးပဲဟုတ်ပြီเนาะဒါပေမဲ့ကျွန်တော်တို့ဆောနာပတ်စံတက်တာတစ်ခုလည်းကြည့်လို့မရအောင်လို့เนาะ walkability ကြည့်ရတယ် labor တွေလောက်နိုင်လားဆိုတာကြည့်ရတယ်ဒီအချိန်နည်းနည်းနဲ့လောက်လို့ရလားဆိုတာကြည့်ရအချိန်ရလားဗောเนาะဒီ slack ကိုဆင်ဖို့အချိန်ရလားဒီ slack ကိုဆင်ဖို့ကျွန်တော်နှစ်ပတ်လောက်ချိန်ရတယ်အဲဒါဆိုတော့အေးစစ်စစ်ဆင်ဒီဒီ slack ဆင်ဖို့မင်းတို့9ရက်ပဲချိန်ပေးတော့မယ်နော် construction ship ဟိုအ management အဲ့ဒါဆိုရင်တော့မရတော့ဆိုလို့ရဆောနာလည်းမျိုးဒီဘက်မှာ6လမ်းမလောက်လိုက်ခုနကမှ9လမ်းမလောက်လိုက်အဲ့လိုလိုသွားလို့လို့မရတော့အကြမ်းတော့အစိတ်ဆုံး space နဲ့ပဲအကုန်လုံး6လမ်းမလောက်6လမ်းမအဲ့လိုလိုပေးလိုက်တော့နော်ဒါတော့တည်အောင်လို့ပဲပြောပြတာအခုကျွန်တော်ကတော့ဘာလုပ်လိုက်မလဲဆိုတော့ကျွန်တော်တို့က negative moment ကိုပဲ control တောင်းလိုက်တော့နော် negative moment ကိုပဲ control တောင်းလိုက်မယ် media stream မှာလည်း negative moment နဲ့ပဲတွက်သွားမယ်ဟို college တွေမှာလည်း negative moment နဲ့တွက်သွားမယ်။အဲကြောင့် spacing ကအတူတူပဲထွက်လာလိမ့်မယ်။ economic ကိုစဉ်းစားခြင်းနဲ့တော့
တစ်ခေါက်စီတွက်ပေါ့เนาะဒါပေမဲ့တကယ်လက်တွေ့လုပ်ငန်းခွင့်အရာပြောရအောင်တော့ဒီဟာကျွန်တော်တို့နေရာဘယ်နှပြပတ်လဲပဲရှိရဆက်မြေပတ်လဲဆက်မြေပတ်လဲလေးကိုနားလေးမှာတစ်မျိုးတစ်မျိုးဆိုရင်သိစားတယ်ခဲချီကွေးမှာလောက်ချင်မှာမဟုတ်ဘူးเนาะခင်ဗျားတို့လည်းအမျိုးမျိုးပဲလို့ပြောမှာအဲ့ကျွန်တော်ဆိုဒီစီနေအကြောင်းတော့နောက်ဆုံးအကြောင်းပေါ့နော် you can use as you desire နော်ဒီဇိုင်နာရဲ့စိတ်ကြိုက်ပဲကိုစိတ်ကြိုက်ပဲကိုကြိုက်လို့အတွက်ကျွန်တော်တွက်တဲ့အတိုင်းတွက်မှာလည်းမပြောဘူးနော်ကိုကကိုပုံနာလေးတစ်မျိုးဒီနာလေးတစ်မျိုးတွက်ချင်တယ်ဆိုရင်လည်းတွက်အတိုင်းတကယ်ဖြစ်ဖို့ပဲလိုတယ်စိုက်ပါလေနော်ကျွန်တော်ပဲပြင်းတယ်အကောင်လုံးလေးလက်မှာပဲလုပ်မယ်ဘာလို့ဆိုလဲရအချိန်နေနဲ့အချိန်ကပေါ့ကြည့်ပြီးဆုံးဖြတ်ပါနော်ခဏပြောလို့ပဲဒီဆလတ်တကွက်ကိုဒီဆလတ်တစ်ထပ်ကိုဆန်ဖို့14ရက်အချိန်ညလားတစ်ပတ်ပဲအချိန်ညလားအဲ့တော့အဲ့ဒါအဆုံးဖြတ်ပြသွားလိမ့်မယ်နော်ဆရာချာဓမ္မကဒီခဏအနေနဲ့ပဲပြောမွေးနေလို့မရဘူးငါတို့ဘာကြည့်အောင်လဲတခြားလူတွေနဲ့လည်းဆက်ဆံပြီးတော့လောလောနော် construction manager အချိန်တစ်လောက်ပဲပေးတယ် engineer တစ်လောက်ပဲလို့ချက်နေအဲ့ဒါလေးပါကြည့်အောင်ဟုတ်ကဲ့အဲ့ဆိုရင် session ဆက်လာတော့ကျွန်တော်ကြော်လိုက်တော့မယ်ဒီလားနော်ဘာမှမဟုတ်ပါဘူး moment ရပြီနော် moment က1180ရောဝါတော့ဒီအတိုင်းပဲ 0.4% တောင်းမယ်အဲ့ဒါထည့်လိုက်လို့ရှိရင်ဒီမှာ session က၄လမ်းမှတော့မထွက်ဘူး 3.8 ပဲထွက်တယ်ကျွန်တော်တို့၄လမ်းမှပြင်ထားလို့ okay ရပြင်ချတယ်နော် percent တော့အမြဲတမ်း select လုပ်ပြီးမှရှိရင် 0.4% တောင်းမယ်အဲဆို stick ချရဲအဆင်မဲ့သွားလိုက်တော့မယ်နော် AS ကိုရှာရင် D formula ပဲမှတ်မိနေပြီလား AS equal to mu by phi f y t minus e by 2နော်ဒါကြိုင်းပြောရင်တော့ဒါအလိုရနေရမယ်အဲ့တော့ moment တည်ရဲ့ကျွန်တော်တို့ဖိုင်ရလဲ 0.9 f y 9000 affected data အပေါ်မှာတွက်ပြီးလား total thickness ကနေကာဗာလောက်လိုက်နော် total thickness ကလေးလက်မှကာဗာ 0.75 ထားထားတယ်အဲကြောင့်မလို့ 3.25 အမကကာဗာဟို clear ကာဗာလား centroid ကာဗာလား site မှာပြောတာက clear ကာဗာအဲ့တော့စိုက်မှာလေးလမ်းမဆက်ဆိုရင်ကာပါဘူးငါးမူပဲထားလို့ခိုင်းလိုက်တယ်ငါးမူတော့လေဒါပေမဲ့ကျွန်တော်တို့က reverse center ကိုတွေ့ရမှာအဲကြောင့် 0.5 နဲ့မရအောင် 0.75 လောက်ဖြစ်သွားမှာနော်လေးလမ်းမတည်း 0.7 နဲ့ fine တော့မှာ 3.25 ချမ်းမှာဒီမှာဒါလေးမှတော့ပြတာဟုတ်လား 0.75 ဆိုတာ center ကာပါအဲတော့ A တေးတေးလေးကိုမှန်းလိုက်တာလည်းရတယ်နော် A တေးတေးလေးမှန်းလာတဲ့ခက်ခဲတဲ့ကိစ္စမဟုတ်တော့ formula ပြင်ရတယ်အဲ့ ATDL ရဲ့အဓိပ္ပာယ်လည်းမမေ့ရောင်းနဲ့နော်ဒီမှာဒီပုံလေးရပို့ပြီးအနှစ်သာရရှိတယ် ATDL ရဲ့နာမည်အရှိကအရှိယူရဲ့အဲ့ဒါ equivalent rectangular stress block attack နော် stress block attack equivalent လောက်ထားတာ equivalent rectangular rectangular နဲ့တူတယ်လို့ယူဆထားတာအဲကြောင့် equivalent rectangular တကယ်တမ်းသူအောင်လို့လဲဆိုအဒီလိုပုံနဲ့ထွက်တာနော် gap shape ထွက်တာအဲ့တော့တကယ်တမ်း A ကလည်းဒီစီအတော့တော့ကွန်ပရက်ရှင်အဲ့ဒီလောက်တာဆိုတော့ CD လောက်တယ် natural 8 natural engine ရဲ့ data ဒီလောက်လောက်တယ်ဒါပေမဲ့ဒီနားလေး natural NA line ရောက်ရင်မလောက်တော့လို့ယူဆတယ်ဒီနားလေးမလောက်တော့ဘောအားကြောင့်သူ့ကိုဒီနားလေးတော့အထူးပဲယူနောက်အဲ့အားလေးကို C မဟုတ်တော့ဘဲနဲ့ A လောက်တက်မှလိုက်နော် C နဲ့ A ရဲ့ separate ချက်တည်းရတယ်ဒီမှာ C ကိုလိုချင် A ရဲ့ data ကိုဝင်လာအတနည်းအားဖြင့် A ကိုလိုချင် C ရဲ့ data ဝင်COD နဲ့ natural agent ကိုရှာနိုင်ရတယ်เนาะအဲ့ဒါတမျိုးဒါပေမဲ့အဲ့ဒါကြာအဲ့ဒါနဲ့ပဲမှားလိုက်ပါ DTP လေးလို့ဆိုလို့ရှိရင် D minus square root of D square minus 2 NU by 0.7 set 5 FC by AB အဲ့ဒါမှမသိရပါမှမရှိဘူးဒါနဲ့ ATD လေးသိမယ် ATD လေးသိရင် formula မှာထည့် AS ဖြစ်လာတော့ select ဖြစ်တဲ့အတွက်ဒီနေ့ကဘာဖြစ်မလဲဒီစကပါဖီနော်ကျွန်တော်ဒီဆက်မှာတိုက်ပင်ဟာပါဖီရေကုန်ချက်ခဲ့။ဟုတ်ပြီ။ require AS AS require 0.16 in square per feet ကျွန်တော်တို့သုံးမဲ့ AS minimum က 4% pro BH နဲ့တွဲမဲ့ 4% 0.004 အမြောက် VR slam လို့ standard မှာအထူးပါလေးလာမှာအဲ့တော့ 0.19 တော့ AS minimum နဲ့တွဲရင် 0.19ဒီအပေါ်ဟာပဲရရတာဒီအပေါ် AS က moment နော်မမမြင်နေတော့ from moment မနေ့ရက်တစ်ခေါက်ရေး AS ကိုရှာတာလည်းနည်းရှိအောင်သုံးနည်းရှိရင်နံပါတ်1က moment ရှာမယ်ဒါ moment ရှာလိုက်တာဒုတိယကူက raw နဲ့ရှာတယ်နောက်ဆုံးကူက r ကျွန်တော်အဲ့ဒီမျိုးပဲမတင်ထားတာနော်အဲ့ r ကလည်းခက်တဲ့ကိစ္စလားမဟုတ်နော်အခုဆိုတော့
တော်တော်လေးရနေပါပြီเนาะ moment လည်းကျွန်တော် moment တိရနဲ့ steady ချလို့တက်တယ် row တိရနဲ့ steady ချလို့တက်တယ် r နဲ့နေရာကြတော့ m by d t square အဲ့တော့ r ဆိုတာလည်းဘယ်ရပဲလားလဲ moment ပဲဒါအဲ့တော့ moment တိရရပြီဒါပဲဒါမှမဟုတ် n တက်ပြီးတော့သုံးပြီးလောက်တိရမလို့ကျွန်တော်တို့เนาะ n တိရင်က moment moment တိ b d square နဲ့စအဲ့ဆို r ရမယ်အားရလို့ရှိရင်ကျွန်တော်တို့ကတေပဲသွားကြည့်အောင်မယ်။အဲ့ဒီရိုးပြန်ထွက်မယ်။ဟုတ်ပါ Welcome to our နော်။ moment နဲ့ရိုးတည်ရင် AS နဲ့မျိုးရတယ်။အဲ moment ညောင်းရတဲ့ steady 0.17 ရိုးကြောင်းရတဲ့ steady 0.19 တော့ control ကရိုးနော်။ရိုးကပဲ control ဖြစ်တယ်။ဟောဒီအားဒီအဖြစ် 0.192 inch square မှာစံတလတ်မှာခြားလို့ရတယ်။ကျွန်တော်တို့ဘလောက်တောင်းလဲစလမ်ပါဆိုရယ်10မီလီနော်10မီလီတောင်းလဲရတယ်12မီလီတောင်းလဲရတယ်ဝန်ဝေးစလက်တောင်းပါတောင်းခဲ့10မီလီအဲ့တော့ဝန်ဝေးစလက်မှာတန်တောင်းတိုင်းဒီမှာလဲတန်မဲ့တောင်းလိုက်ပေါ့နော်အဲဆိုတော့ဟိုအဝယ်တော်ကဝယ်ရလဲလဲသွားတယ်မဟုတ်လို့ရှိရင်တမျိုးစီဝယ်နေရမယ်ဝယ်ရလို့ပါအဲ့တော့10မီလီ10မီလီတလုံးဘလောက်ရှိလဲဆိုတော့ 0.11 inch square နော်ဒါလေးက10မီလီကိုစားပြုတာဒါမီဒီတလုံးကြီး 0.1 ပေါ့။အဲ့တော့တုတ်ချက်အတွက်နေတော့လိုက်ရင် 7.5 6လမခွဲခြားလို့ရတယ်။အ6လမခွဲလို့ပဲပြလိုက်ရတယ်။နော်။ထိခြားကျင်တော့6လမပဲပြလိုက်နော်။ maximum space နဲ့ဆက်မယ်။မနေရာမှတ်မိမယ်နော်။ one way အတွက်ဆိုရင် 3h လေကားအတွက်ဆိုရင်လည်းလေကား one way ပဲအဲ့ဒါကြောင့်မလို့ 3h ပဲ။အခု 2 way ဖြစ်တဲ့အတွက်ကြောင့် 2h2H H ကလေလမနော်နည်းလေးလေးရှက်နော်တကယ်တမ်း maximum ရှက်လမကြီးချဲလို့ရတယ်ကျွန်တော်တို့ချားမှာ 7.5 ठी ပဲအဲ့တော့အဆင်ပြေတယ်နောက်အဖြေထုတ်လိုက်ရမှာပါနော် provide ကျွန်တော်တို့တုံးမဲ့ဟာဒီ10 mm တကယ်တော့ 7.5 ဖတ်တာစိုက်ချခြင်း6လမပဲခိုင်းနိုင်စိုက်ကွာ6လမခွဲလို့ရှိရင်ကျွန်တော်မင်းကပြောလို့ကသူတို့6လမလောက်ပြောမှအဆင်ပြေတာနော်။မဟုတ်လူနင်းတာနဲ့တည်းအဘတော်ကရွေ့ရွေ့သွားတတ်တယ်ဆိုင်။ဗိုက်ရေတာထိုးနေရွေ့တာပဲ။အဲ့တော့အဲမရွေ့အောင်လို့လောက်မယ်။ဘန်နင်းဝိုင်ယာနဲ့တိကျချီရတယ်။အဲကြောင့်ဘန်နင်းဝိုင်ယာလည်းအရေးပါတယ်ခန္ဓာမှာပါတယ်။ဒီဇိုင်းတွေ့တော့ပါလား။မပါဘူး။ဒါမျိုး construction မှာအရေးကြီးတယ်နော်။အဲကြောင့်ဟိုဒီဇိုင်းကဒီဇိုင်းမဲ့တည်နေလို့မရဘူး။ဘောလည်းသွားတည်ရမယ်။ construction မှာလည်းတည်နေရ။ဟုတ်ပြီဒါကျွန်တော် short data ထားရခြင်းတော့တော့လိုက်တာဟုတ်ပြီနော်လောင်းကားထားရခြင်းကလည်း short data ထားရခြင်းပဲနော်ပြေးလဲဆိုတော့12ပြေးကျွန်တော်တို့ကလောင်းကားထားရခြင်းကလည်း12ပြေးအဲ့တော့ဖြေရလို့ဒီကွာထွက်လာပါဘူး10 mm 6လမ6 whole way နော်အဲ့တော့ main ကလည်းဒါပဲဟိုဟာ site ခေါ်ပြောတာနော် main ကလည်းဒါပဲ distribution ကလည်းဒါပဲဒါပေမဲ့တကယ်တမ်း two way slot မှာ distribution ပါဆိုတာမရှိဘူးဒါရခြင်းနှစ်ဖက်လုံးက main stream နော်အထူးဖြင့်အခုကျွန်တော်တွေ့နေတဲ့ပုံစံလိုမျိုး L နဲ့ B နဲ့တူတဲ့အခြေ shorter span ကလည်း12 longer span လည်း12 အဲဆိုတေချာနှစ်ဖက်လုံးက main ပဲဘယ်ဟာမှ distribution မရှိဘူးအဲကြောင့်ကြိုက်တဲ့ဖက်ကိုအောက်ကစားထားလို့ရတယ်နော်တူမှာဟိုစီကန်ချက်မရှိတော့ကြိုက်တဲ့ဖက်ကိုဒါတိကြိုက်တဲ့ဖက်ကိုအောက်ကစားစေ main distance မတူရင်တော့ shorter တူတူ shorter control အာဒါတစ်ခုချင်းပြောတာနော်တစ်ခွက်ချင်းပြောတာတကယ်တမ်းတော့ကျွန်တော်တို့ကဟိုပါတကွက်ဆိုတာ2 way ဆိုလဲကျွန်တော်တို့ကဒီအကွက်ကိုပဲဆင်လာလိုက်တာ1 way ဆိုလဲဒီအကွက်လေးကိုပဲဆင်လာလိုက်တာတကယ်လက်တွေ့မှာတော့နှစ်ကွက်လုံးပေါင်းပြီးတော့ဆင်လာအောင်နော်နှစ်ကွက်ပဲမဟုတ်တကယ်ဒီဘက်ကမှနောက်ထပ်အကွက်တွေပါလေနောက်ထပ်အကွက်တွေပါဆင်လာအောင်အမှန် space ကိုပြန်ကြည့်ရအောင်အခုကျွန်တော်အဖြေပြန်လိုက်ကြည့် 1 way တော့ဘယ်လောက်ကွက်ကဲဒီကွက်တွေကမမီလားမမီအနာမပြန်ကြည့်နော်ဒီလိုလားဘောင်းဝေးမှာတော့ကျွန်တော်တို့စန္ဒလာမှာစပေးလင်ထားတယ်ဒီကွက်လေးဟာဒီမှာဆိုရင်ကျွန်တော်တို့စန္ဒလာမှာရှားစီရမယ်တမ်းမီလိုတာဒီဖက်ဆစ်ကိုရှောက်တာနော်ဟောပြန်လိုက်ကိုပါလိုက်တန်ဆက်ထားလိုက်တန်ဆက်တက်ဖို့လိုတယ်ဒီဇိုင်းကကိုယ်တိုင်သွားဆင်မှာတော့မဟုတ်ဘူးနော်ကိုယ်တိုင်လိုက်ပြီးတော့ဘန်နင်းဝိုင်ယာချိန်မှာတော့မဟုတ်ဘူးဒါပေမဲ့ဘလို့ဘယ်ဘယ်အောင်စဆင်သွားပြောတက်ဖို့လိုတယ်ပထမဆုံးအလွတ်နံပါတ်1အလွတ်ဖော်တန်စတီဒီဒါဆက်နော်အဲ့ဒါဘောင်းဝေးမှာဆက်နံပါတ်မှာချအောင်ဟိုတူဝေးမှာဘယ်လောက်ပြလဲ
တကယ်တမ်းက 7.5 ကျွန်တော်ပါလို့6လောက်မှယူလိုက်တယ်ဆိုတော့ဒီဘက်က7လောက်မှနေပြီးချက်တော့ 7.5 ကိုကျွန်တော်ပြီးတော့များတော့လေအချင်းချောင်းလေးအဲ့တော့ဒီမှာ6လောက်ဆိုတော့တဝက်ပဲမဟုတ်ဘူးလားအဲ့တော့တန်ချောင်းကပေ40ချောင်းလာလိမ့်မယ်နော်အခုဒါတော့ပေ30အစားဘောဆောက်ဒီနေရာမှာတစ်ချောင်းနောက်တစ်နေရာမှာတစ်ချောင်းနောက်တစ်နေရာမှာတစ်ချောင်းအဲ့ဒီကောင်တော့7လောက်မှချာနဲ့သွားလိုက်ညာဆိုရင်ဒီရဲ့1 way အတွက်ကအဆင်ပြေပါမယ်2 way အတွက်ကနောက်ထပ်6လောက်မှနေလိုက်တယ်နောက်ထပ်အလွာတစ်ခုပေါ့ဒီနေရာလေးတော့ပဲတော့ဝစီမှာလိုက်တယ်အဲ့တူအောင်ပဲကောင်းပြီဟာ6လောက်မှပြန်အောင်နော်ပထမဆုံးစဉ်းစားမယ်အလွာဆက်စင်ဒီလိုမျိုးခေါ်ဆက်စင်ဖြတ်ကြည့်လိုက်လို့ရှိတယ်ဘောဒံလေးရနံပါတ်1လေးရวันบีดวาย now that ดูเลยอ่ะนะมาดูเลยอ่ะอาจารย์เนาะพี่กองดูพี่ดาเสียพี่ดาตัวเยอะแล้วได้จ๋าป่ะครับเสร็จแล้วไอ้เฉยมา6 7.5 ทาเลยอ่ะทาเสร็จเนาะมาทาเสร็จ6ละมาแล้วมาเสร็จแล้วทาไปแล้ว6ละมาตัวเยอะได้จ๋าဒီဘက်လည်း6လမ်းမှာဟိုဘက်လည်း6လမ်းမှာဘောင်းဘေးမှာကြတော့ဒီဘက်ပဲ7လမ်းမှာဟိုဘက်ကကြာမလို့အဖြစ်ပြန်ကြည့်အောင်ကျွန်တော်လည်းပြန်မယ်ဟမ်7လမ်းမှာခွဲ7လမ်းမှာခွဲလာတော့ပေါ့ဆန်ဆန်လာမှာပေါ့နခုလုံးဆန်လာမှာပါလေကားကိုပြောတာမဟုတ်စတက်ငါစတက်ကိုပြောတာမဟုတ်ဝမ်ဝစလက်ဆာမနာ11ကျွန်တော် 111အဲ့မှာပါမယ်မင်းရမင်းရဲ့ဆန်လာမှာ distribution လဲဆန်လာမှာမင်းရဲ့ဆန်လာမှာ distribution လဲဆန်လာမှာဘောဒံတော့ပဲပြောနေလို့ရှင်ဒီ2 way slug က6လမ်းမှချစီเนาะ shorter လဲ6ဒီဘက်လဲ6လမ်းမှဟိုဘက်လဲ6လမ်းမှဒီကွက်က1 way ကွက်ကြတော့ဒီဘက်က7လမ်းမှဟိုဘက်လဲ7လမ်းမှအဲ့တော့ဒီနားမှာလည်းသူက7လမ်းမှပါဟောဒီကွက်ကခက်ချစ်ချစ်လေးဖြစ်တယ်ပက်စစ်ကခက်ချစ်ချစ်လေးဂျန်နက်ကတော့စိတ်ဆက်လေးပေါ့เนาะဒါတလောပဲရှိတယ်เนาะဘောဒံတလောဆိုတာကျွန်တော်တို့ size ကွာတလောတကယ်တမ်းစီရနှစ်လောဒူးလေးရဒီနှစ်ခုကိုကျွန်တော်တို့တစုံလို့ပေါ်တာဗန်ဒီချိုချင်းတို့ကနံပါတ်ပေါင်းမှာတည်ရက်အပုံစံပဲเนาะဒီမှာ main distribution ပေါင်းမှာတလွာလို့ခေါ်တယ် site မှာဒီဘောပြောတာဆက်လက်ကြလို့ရှိရင်နောက်အပေါ်လွာ natural agent ရဲ့အပေါ်လွာမှာနောက်ထပ်ဆက်ဆင်အောင်အဲ့ဒါတော့ tension ရှိတဲ့နေရာပဲဆိုတော့ L1 3D ပဲကတော့လောက်ရောက်မယ်เนาะဒီအလွာမေးလိုက်တော့เนาะဒါအောက်ကအလွာကျွန်တော်ဖြတ်လိုက်တော့ဒီဆင်ပြီးသွားရင်เนาะတကယ်လက်ပြီးမှာဆင်ပြီးသွားဒီအခုကျွန်တော်ပြောမယ့် level က natural exit ရဲ့အပေါ်ဖြစ်သွားပြီနော်ဆောနာကအောက်ကိုပြောတာအခုကအပေါ်အတွက်ကျွန်တော်ဒီညမှာ L3 ပြီးပြီလေအခုဒီနေပါနော် invest plan နဲ့ L3 invest plan နဲ့ L3 ကျွန်တော်တို့ဒီညနေပါနဲ့ L3 ပဲဒီညနေပါနဲ့ L3 ပဲအခုအတိုင်းမှာဒီလိုဒီပဲပေါ်လာတော်ဒီအလဲနေရာကြီးအလဲ L3 ရာအပေါ်လွန်မှာလေအပေါက်ဖြစ်စီမပေါ့နော်အဲ့ဒါဆက်သွားရအောင်အဲ့တော့ two way slug center ကတော့အကြမ်း drawing ဆွဲပြတာလဲအလောက်တော့မတိကျအောင်ကျွန်တော်တို့ဒီဒီလင်းအောင်မတိကျအောင်တကယ်လက်တွေ့ site မှာနော်ဆင်ပြီးသွားရင်ပြီးပါလိမ့်မယ်တကယ် site မှာကြည့်ရင်တော့ two way slug ကမျက်စိလဲတက်တယ်
အခုကျွန်တော်သိစေချင်တာတော့အမြဲတမ်းပြောခဲ့ပါနော်အမြဲတမ်း neighbor remember ကိုစင်တာပါနော်အင်ဂျင်နီယာချင်းနဲ့ member စင်တာပါ one way အတွက်နေသူ့အဖြစ်မှန်ပြီးလို့ယူဆလို့မရဘူးအခု two way ပြီးသွားရင်လည်းသူ့အဖြစ်မှန်ပြီးလို့ယူဆလို့ရသူ့နှစ်ခုပြန်ပြီးတော့သက်နိုင်ဆုံး adjust ပြန်လုပ်ပါနော်အဲ့ဒါတော့ trainer တို့ designer အဲ့ဒါတော့ဒီတိုင်းစိုက်မှစင်ရတာလွယ်အဲ့လိုမလုပ်ဘူးတော့စိုက်မှစင်ရတာဖြစ်ဘာတကယ် detail လေးရတော့နော်ဒီလိုမျိုးလေးဒါတော့တကွက်တယ်ဆွဲပြလာလို့အရှင်းတက်ရအောင်ပြင်ထားတာပေါ့လေဒီလိုဆက်လက်ကနော်တကယ်လက်တွေ့မှာတော့အလောင်းမရှင်းပါဘူးဘာလို့တကွက်တယ်ကြည့်အောင်မဟုတ်တာအများကြီးရှိတာပြီးတော့ဒါတော့ band system တောက်ထားတာနော် you do one band system လေးတစ်ခေါက်လေးပြောပါဒီလိုမျိုး H server ပဲတောင်းမယ်။ရ။ဒီက H server မတောင်းချင်တာလည်းမတော့ဘူး။ဆက်နေလို့ကိုယ်နဲ့ဆက်ခဲ့တာ။ဒီလိုဘောမှာလည်း span ထားရှိတယ်။ span တန်းထပ်တော့။ဟောဒီအကွေးကြီးကိုဆင်ထားတာတော့ကိုယ်ခတ်တာပေါ့။ဘန်နက်ကခတ်တာ။အချိန်ကြီး။တိတ်မတောင်းတော့ဘူးဒီနောက်ပါ။ဘူတူဝေးစတာဒါရချင်းဒီကနှစ်ဖက်လောက်ရှင်းနေ။အောက်ပါလဲ 10mm 6လုံးမှ6။အပေါ်ပါလဲ 10mm 6လုံးမှ6ကဲတော့နောက်ဆုံးရှီယာဆက်ဒီဖလက်ရှင်ဆက်နောက်ရှီယာဆက်ဘောကပုံနဲ့လက္ခဏာနာပြရပြရနော်မက်ဆီမန်ရှီယာလို့ချင်းအိုမီဂါ s² / 2 oh sorry အိုမီဂါ ly 2အိုမီဂါ ly 2နော် u တွေလောက်တွက်ဆိုရင်ပေါ့အိုမီဂါ ly 2ဒါပေမဲ့အဲ့ဒါအောင်မှာပို့ပြီးစိတ်ချခြင်းလို့ရှိရင် 15% ပို့ယူပါနော်ဒါဒီမှာนี่มั้ยเนาะโอเมก้า l/2 โหพาเนี่ยเหมาะเนาะโอเมก้า l/2 โห 1.15 เนี่ยเหมาะครับ 15% ปูอยู่ค้านโกตั่วลงยาได้ชียาโห 15% ถัดตูค้านนะตะแกเราตะแกชียาเราโอเมก้า l/2 เว้ยตัดออกมาตัวเราเนี่ยสแปนยะพี่เราตัวเราตินได้โลยะเนาะอันนั้นคือโอเมก้าเนี่ย l/2 เนี่ยเนี่ยซะเออตะแกแอคิวเรชียาเออเรามาแท้สิทธิ์ช่อง 15% ถัดตูอยู่ค้านนะနေရာတိုင်းတော့မဟုတ်ဒါမှစိတ်ချခြင်းနေရာတိုင်းကိုအမြဲတမ်း50%တိုးယူလိုက်သူကတော့ဘယ်နေရာတိုးယူခံရလဲဆိုတော့ first interior support ပထမဆုံး span ရဲ့အခန်းဟောပထမဆုံးတော့ဒီအစော်နေကိုပြောတာပေါ့နော်အစော်ကြီးအစော်ဒီအခုဒီဘင်းအတွက်ပြောရင်ဒီအစော်ကိုပြောတာဘင်းဟိုဘက်အစော်ကိုဆုံးတော့မယ်ဟိုဘက်အစော်ဟိုဘင်းအတွက်ပြောလို့ရှိရင်ဟိုဘက် down အစော်ရယ်ဟိုဘက် down အစော်ရယ်အဲ့မှဆိုရှီယာကိုကိုတွက်လို့ရတာ15%ကိုထည့်ယူဟောလည်းပြောတာစိတ်ချခြင်းတော့အတွင်းနေပါယူလိုက်ဘယ်နာဝယ်တွင်းနေတွင်း35%ယူလိုက်ဘာမစီမစီရတွက်လိုက်မယ် video equal to omega l/2 1.15 ညောင်းမယ် omega ဘယ်လောက်ရထားလဲဆိုတော့ two way slam လို့200ကျော်ကျော်ရထားတယ်နော်အဲ့တော့ l က12ပေးဆိုတော့ရှီယာဒီ1499ပေါင်း1500ပေါင်းမထားပါဘူးနော်တက်ရောက်တာ1500ပေါင်းခံနိုင်တာဘယ်လောက်ရနော် design strength က3000ကျော်တော့ရတယ်3000ကျော်ဆိုတာကကျွန်တော်တို့ thickness ကို3လမှဟို8ဆိုရင်4လမှပဲထားတာเนาะ effective က3 point နဲ့ထားတာအဲ့တော့3000ကျော်ရတယ်တကယ်တမ်းရောက်တာ1400ကျော်ပဲရှိတယ်အဲ့ဒါတိတ်ချတယ်ရှီယာဖြစ်စရာအကြောင်းမရှိဘူး okay အဲ့ကြောင့် select ဒီမှာရှီယာပါထည့်လိုက်ရှီယာပါဆိုတာဟို star red ထည့်လိုက်မထည့်ဘူးเนาะနည်းနည်းအောင်ထပ် short လုပ်ရသေးတယ်ဒီကောင်က1400ဒီကောင်က3000ကျော်အဲ့တော့ဒီနေရာမှာ 3.2 ဟောဝင်နဲ့ဟိုလောက်လောက်ကြည့်ပါလားအမ်3 quad ဒီဘက်တော့ပြပါလားညဆိုရင်အောင်ရအောင် 0.85 အမြောက်နဲ့အမြောက်7နဲ့အမြောက်3 เนาะ3000ကျော်နေလေအားရမရတကယ်တမ်းထပ်တို့တိတ်နောက်ကိုရှော့လို့တော့မရသေးဘူးဒါမဲ့လည်းပါကုတ်ကလေးလုံးမှတက်မှထားလို့နော်လေးလုံးမှထားလိုက်တာဟောပြီး CST မလို့နော်star random probably reflection 7 reflection နဲ့တိရတိုင်းမှာ ly 240နော်အဲ့ဒါတော့လိုက်ဒီကလေးမီဇက်တွေပါတယ် vibration c ရဆက်တင်မှာဆိုရင်တော့ ly 180နော်180နဲ့တော့ပါ ly 240 span ဆက်နေပြီတွက်လိုက်လို့ရှိရင် 0.1 inches ရအဲ့တော့ခွင့်ပြုတာနော်အလောဘက်ဒီဖလက်ရှင်က 0.7 inches တကယ်ဖြစ်လာမယ့် accuracy ဒီဖလက်ရှင်ကဘယ်လောက်လဲအရှာ
အဒီဖလက်ရှင်ကိုေးမယ်နော်ညော့မယ်ညော့မယ်ညော့တာဘယ်ဒီကောမှာတရားအချိုးကြတာစပန်ပေါ်မှာစပန်အိုမီယာပေါ်မှာလောက်ပေါ်မှာလည်းတရားအချိုးကြတယ်လောက်ထက်စပန်ပေါ်မှာဆိုရင်လေးစားတာလေးစားလေးစားလို့ပြောလို့ရမှာအကျန်ပြလားနော် L4 ပေါ်တော့2.4ပေါ်အဲ့လောက်ကိုအချိုးကြတယ်အဲ့စပန်နေနေလေးပြောင်းလာနေတာမှာပဲဒီဖလက်ရှင်စပန်နေနေလေးရှည်လာပြီးတော့နော်ဆယ်ပြားနေပြီးတော့ဆက်နေပြီးဖြစ်သွားရင်တော့ဒီဖလက်ရှင်ကြီးအများကြီးပြောင်းလဲမှုရှိတယ်နော်ပေါ်ဖြစ်မှာပေါ့လေပြောချင်တာအိုမီဂါတော့တီဗီတာဘယ်လောက်ရလဲ240အဲ့ဒါကဖက်တာကျွန်တော်ပြောဖို့ရနော်ဒီဖလက်ရှင်ဆက်လို့ရှိရင်အန်ဖက်တာနဲ့ဆက်အဲ့တော့1.4နဲ့မြောက်ရအောင်လို့1.7နဲ့မြောက်ရအောင်လို့အတော့ကျွန်တော်က service lock လို့ခေါ်တယ်နော် service lock တနည်းအားဖြင့် factor မလောက်ထားရဲလို့ဒီလောက်ပေါ့ဒီ factor လောက်အဲ့ဒါလည်းပြောရရင်တော့ကုတ်ရပါပဲနော် according to ကုတ်ရ economics ဖြစ်အောင်လို့တကယ် accurate inflation ထွက်တဲ့အချိန်မှာ factor လေးမလောက်စိတ်ချခြင်းတော့ factor လောက်ထားလိုက်ပေါ့ဟုတ်လားဘယ်သူနဲ့ဆက်တာပို့ပြီးဖြစ်မှာနော် factor နဲ့အပေါင်းစု 1.4 နဲ့မြောက်တာဟုတ်အော်ဒီအိုမီဂါရလာမယ်။အမှ unit တွေပါတယ်ကိုယ့်အောက်ပြောင်းလိုက်တော့နော်။နောက်ဆုံးခွင့်ပြုတာဗျ။အဲတကယ်ဖြစ်လာမှာ 0.01 inches ပဲရှိတယ်။တသေးလေးပဲ select တွေ add deflection ဆိုရင်ဝင်ရအောင်လောက်မိပါဘူး။အဲ့လိုဖြစ်အောင်လည်းဒီဇိုင်းလည်းပါလို့ရတယ်။ခွင့်ပြုတာ 0.6 ဒါကြောင့် OK ။အော် unit ခြေရတော့ဒီဘက်မှာပြလာတယ်နော်။ formula တစ်ချက်ပြန်ကြည့်လိုက်။အိုမီဂါရဲ့ unit ကပါလဲ။ pound per phi square အဲ့တော့အဲ့တော့ပေါင်းပါ in square ဖြစ်အောင်လုပ်ပေါ့နော်အဲ့ဒါဆိုရင် omega နေရာမှာပေါင်းပါ in square ဖြစ်လာမယ်ဒီ NB ရ L span ကတကယ်တော့ phi ပေါ့နော် phi ကို in ပြောင်းလိုက် in 4ဖြစ်တယ်ဒီအောက်က3ပေါ့ပေါ့ e e ရ elasticity ရ unit တော့ပေါ့ဒီရစား acid brand ဒီရစား elasticity ဒီရစားအဲ့တော့ပေါင်းပါ in square ဒီဘက်က i inertia ရ e 2 i 12အဲ့တော့ဒီ2 1 2 ဒီ2 1 2 point of info ပြန်ပါဒီမှာ animation ပါဒီ2 1 2 point of info ပြန်ဒီမှာ info ပါဒီမှာ info အဲ့ဒါကမှာဒီကောင်မှာဒီကောင် omega psm မဟုတ်တော့ကျွန်တော်တွေ့နေတာပေါင်းပါ phi ရတာအကြောင်းဒီနေရာမှာ omega နေရာမှာဒီအပေါ်ကပေါင်းပါ inch ပဲဖြစ်လိမ့်မယ်။အဲ့ဒါခြေဒီလိုက်ဒီကောင်က inch 4နဲ့ inch 2ချင်းဒီ2ကျန်အောက်ကကြတော့ inch square အဲ့ inch 2နဲ့ inch square ဆိုတော့ဖြစ်ရ inch ပါဒီအပေါ်မှာဒီနေရာမှာအဲ့တော့သိအောင်အခြေကြီးတယ်ပေါ့နော်မှားစရာတော့မရှိဘူးပေါ့ဆိုတော့ formula ဒါပဲ omega l 4 1 3 4 p r ဒါလို့ရမယ်နော် design process တော့ပြန်ပြီးကြည့်လိုက်နံပါတ်3ပါရှာလဲဆိုတော့ determinant ရှာလေးလက်မှရတယ်ပြီးတော့လောက်ရှာလိုက်တယ်လောက်က omega ဘယ်လောက်ပဲရလိုက် slash ဆိုဘယ်လောက်ပဲရမှာ200ဝန်းကျင်နော်လေးလက်မှ slash ဆိုရင်200ဝန်းကျင်ပဲရမှာအော် omega ရပါမယ် omega ရရင်moment ရှာ moment တော့ direction နှစ်ဖက်အတွက်ရှာမယ် shorter တစ်ခေါက် longer တစ်ခေါက်ရှုပ်တာ coefficient ကြည့်ရတခုပဲအဲ့ဒါလည်းဘာမှတော့ရှုပ်တဲ့ကိစ္စတော့မဟုတ်ဘူးเนาะဟိုဟိုစိတ်ဝင်စားရင်အဲ့ဒါတစ်ချက်ကျွန်တော်တို့ဆွမ်းနာမှတ်မိလိုက်တာ coefficient ဒီ c တန်ဖိုးဒီအကြီးဆုံး 0.061 เนาะအဲ့တော့ဘဝနဲ့ပြန်ချင်းကြည့်လေ coefficient ချင်း omega r square by 8 1 by 8ပေါ့เนาะ1 by 8ဆိုအောင်ဘယ်လောက်ရ0.125 ဒီကောင်ဆိုဘယ်လောက်ဖြစ်မလဲအပိုင်းလေးနဲ့ပြောရင်စိတ်ဝင်စားလို့ရှိရင်အဲ့ဒါအတွက်ကြည့်လို့ဆိုတာဒီမှာ 1 by ဒေချာတာ 16 နဲ့အထက်အငယ်ပေါ့မှာ 1 by 16 ဆိုဘယ်လောက်ရလဲသူရဲ့နှစ်သူရဲ့တဝက်ပေါ့နှစ်နဲ့စားလိုက် 0.725 အဲ့ဒါမီးဆက်တယ်နော်အဲ့တော့ဟို simply for that တော့ omega l square by 8အခုဒီမှာကြတော့ဘယ်လောက်လောက်ဖြစ်သွားလဲဆိုတော့ l square by 16နော်အတိအကျထပ်လို့ရှိရင်လည်းကစားကြည့်လေ16မဟုတ်ရင်16နဲ့ဖြစ်နိုင်တာပဲ16ဆိုတော့ဘယ်လောက်ရလဲ16ဆိုတော့ဟုတ်တော့ပေါ့နော် 16.2 လောက်
်ပါလားဘာလို့လိစားတယ်နော်အဲ့လိုကြောင့်ပါလေနော်ဟောဆိုလာအပိုင်းငိမ့်နဲ့သိချင်ရင်လည်းအဲ့လိုပြောင်းကြည့်ပါလို့နော်သူကလည်းနည်းရှောက်တယ်လို့ခင်ရတာသူကကိုယ်ဗီဇာနဲ့ကိုအပိုင်းငိမ့်နဲ့မပြောင်းကျွန်တော်တို့အပိုင်းငင်းကြတော့တည်တယ်တဒမရိုင်းနဲ့ဆိုရင်မမတတ်တော့အဲကြောင့်လို့ Okay အဲ့တော့ moment နေရာရင် ANS ပါလာလိုက်ပြီ။လောင်းကဖြစ်ဖြစ်ရှော့တာဖြစ်ဖြစ်တင်းစားတာရိုးကဒီရဲ့ point 4နဲ့ point 8ချောင်းဝင်လာမယ်။နောက်ဆုံးကိုတွက်ထွက်လိုက်တဲ့အဖြစ်အား 2H မကျော်ရအောင်နော် deflection ရအောင် Okay ပါ။အဲ့တော့ညာပါ2 weeks လဲတကယ်အခုဒီဘက်ပုံလို့ပဲ3နေပြထားလို့3နေရတော့သွားရကျွန်တော်တို့နော်ဒီ straight line နဲ့ပြောရင်S1 media straight at PN back column straight at PN down short out body PN long out เลยตะขอตัวเนาะอะกว่าเราสนบิปัดเลยဖြစ်တဲ့အတွက်ကြောင့်ตะขอตัวတာเนี่ยโอเคအဲကြောင့်နောက်ဆိုရင်ကျွန်တော်တို့အစအရင်ခန်းပွင့်ချင်ပါတော့ကြောင်းလဲတူအောင်လုပ်ပါမယ်ဒီကမှန်အကြောင်းတူနေခန်းပွင့်နေတာเนาะအတန်းတိုင်းတော့တူအောင်လုပ်တော့မတူရင်တော့မအချိုးကြီးလိုက်ငါစပြပြတာတာအဲဆိုစနဘီတို့ပြီးရင်ကျွန်တော်က6ဘီကိုလည်းတည်နိုင်တယ်ဟိုဘက်ကသူ့ရဲ့ဟိုဆက်ချက်ပေးဖြစ်သွားတယ်နည်းနည်းသိနိုင်ပြီအစနဲ့ပဲပြောတော့တယ်အစဆိုတာဥပမာ 1.5 ဆိုရင် percent နဲ့ပြောရင် 50% 1.2 နဲ့ပြောရင် 20% အဲကြောင့် structure မှာနောက်တစ်ခု percent နဲ့ပဲပြောတယ်အမြဲတမ်းအဲကြောင့်၆ကျွန်တော်တို့ရဲ့သတ္တမတွေဆိုတာနော် percentage နဲ့ပဲပြောတော့ပြောဘူး 4 way 3 way တော့မှတ်မိရတယ်မှာနော်ပြောခဲ့ပြီလားနော်ဒီ slide မှာ2 way ရပဲနားလေဒီ वाचन လေးပြီးမှတူရတော့เนาะအရှင်းဆုံးတော့ဟုတ်ပါမှာကန်ဒီလီပါကန်ဒီပါဆိုရင်သူ့မှာဘာမှမပါရစပိုတင်ဘာမှမလုပ်ပါရသူ့ကိုသူရက်တည်နိုင်မယ်သူရက်တည်နိုင်ဖို့သူတစ်ဖက်ကိုပဲအားပြုတယ်เนาะကျွန်တော်လက်လို့ပေါ့သူရက်တည်နိုင်ဖို့ဒီဘက်ကိုပဲအားပြုတယ်ဟိုဘက်ကနေတခုကိုသွားပြီးမမီထားအောင်เนาะငါပြောပြီးလူပြုံကြီးတွေတော့ဟုတ်လားเนาะပြုံကြီးတွေဘာကိုရက်တည်နိုင်လဲတော့တစ်ဖက်ကအခုကျွန်တော်လက်ကဒီလိုကြာရင်မရက်တည်နိုင်ငါဆိုပါပြန်တော့ကန်ဒီလီပါကြီးနေညှော့ကြတာလို့လောက်တကယ်ပြန်มาပြောတာကန်လီဘာဘင်းညှော့လာတယ်နောက်အလောင်းရွေးတိဖလာချင်းကတလက်မှာပဲရှိရဖေဟာတော့မဆိုဘင်းကတလက်မှာမဟုတ်နှစ်လက်မှာတော့ညှော့လာမညှော့အောင်လုပ်မယ်ဘောနေဆွဲဆွဲမဆွဲအောက်ကနေထောက်တကူကိုပြီးထားတယ်အခုနေရပြီးထားတယ်အဲ့ဒါကျွန်တော်ပြညတ်တော့အဲ့တော့အဲ့လိုတကူထောက်လိုက်ပြီးတော့ကန်လီဘာဆက်မဟုတ်တော့ဘူးနော်အခုတော့ထောက်လာတော့နော်ဒါကန်လီဘာဆက်မဟုတ်ဒါဆိုရင်တကယ်တော့ two way ပေါ့နော်UK ကတော့တမျိုးတွေပေါ့။ဒါမျိုးတူကပုံမှန်လုံးပေါ့။ဟော theory ကတနိုင်ငံတော်တမျိုးပါပဲ။အဲ့ဒါတော့ two way select ရဲ့ analysis အကြောင်းရှင်းတာနော်။ကိုယ့်ကိုယ်ပဲဖတ်ကြည့်ပါတော့။ကျွန်တော်ဒီမှာဟိုမျက်စိပဲထင်တာမြင်တာရှိအောင်ဥပမာပဲပေးလိုက်တော့မယ်နော်။မြန်မာလည်းပြောလို့ရှိရင်ပုံရှင်းတာပေါ့။ two way select ဆိုတာ one way select တော့ရှင်းတယ်။ one way select ကဘယ်လိုစဉ်းစားပြင်များလို့စဉ်းစားတာ။ကြံပြောတက်တာ RC ပြင်များတွေပေါ့လေနော်တက်တာပြင်များဆိုရင်တေးချရဲဒါရိုက်ရှင်ဘယ်ဖက်ပဲညွတ်လာလဲဆိုတော့တေးချတာတစ်ဖက်ပဲညွတ်တယ်သူကသူနော်ရှော့တာဖြစ်ပြီးလောင်းတာဖြစ်ပြီးထားလိုက်တေးချတာဒူဒီဒါရိုက်ရှင်တစ်ဖက်ပဲညွတ်လာပြင်များရတဲ့ဘောက two way slide ကြတော့သူကပြင်များတွေဆက်ထားလို့ရှိရမဟုတ်သူကကြောက်တကယ်မျိုးဖြားလို့မျိုးရက်ထားတစ်ခုနဲ့ခုဒီဘက်ဒါရိုက်ရှင်ကရက်ထားတယ်ဘောဘက်ဒါရိုက်ရှင်ကတစ်ခုရက်ထားတယ်ဘာလို့ဆိုတော့လုတ်ကိုဒီဒါရိုက်ရှင်ကလည်းထက်တယ်ဟိုဒါရိုက်ရှင်ကလည်းထက်တယ်အဲသူကကြောင်ညှက်သွားလို့ရှိရင်ဒီဆလတ်ပေါ်မှာဖြာကြီးညှက်သွားလို့ပဲဟိုတစ်ဖက်တည်းကညှက်မှာမဟုတ်သူကသူဒေအိုလို့ပဲခွက်ပြီးတော့ကြာလာအဲ့တော့ပြောတာဒီချက်ဆိုဒေအိုလို့ပဲသူဒီဟိုဒါရိုက်ရှင်နှစ်ဖက်လုံးကတစ်ဖက်ကညှက်ရင်တစ်ဖက်ကထိန်တာအဲ့မှာသူကဖြာလို့ပဲညှက်ပြီးကြာလာပြီးတော့ဒီအချက်လေးပါနော်အဲ့တော့ဆောနာပြောတဲ့အချက်ကတော့သူ့ရဲ့ concept အချက်ပြီးတော့နောက်ဆုံး two way slide ရဲ့အဖြေပေါ့နော်သူ့မှာထွက်လာမယ် steel total amount of steel reinforcement in slab အဲ့တော့ဘာထက် important လဲဘာထက်အရေးကြီးလဲဆိုတော့ exact placement စနစ်တကျဆိုလား6လက်မှခွဲထားမလား6လက်မှထားမလား9မှုလောက်ပဲကွာတော့လားအဲ့ဒါအတိကျထားပါလေမဖြစ်မနေ6လက်မှပဲထား6လက်မှပဲထားမင်း 6.5 မဖြစ်ရအောင် 6.2 မဖြစ်ရအောင်အဲ့လိုလေးပေါ့လုံးလုံးမရအောင်အဲ့တော့သူစီမှာ two way slide မှာပြောချင်တာ error ရှိလို့ရှိတယ်။အဲ့တော့သူ့ကိုပို့ပို့တတာထည့်ပြီးထားလိုက်။အပို့ပို့ဝတ်တတာထည့်အောင်ကျွန်တော်ဘယ်လိုလုပ်လဲဆိုတော့ negative moment ကို control ယူပြီးတော့အကောင့်ထည့်ပလိုက်တယ်။အတိအကျတွက်ချင်ဘယ်လိုလုပ်လဲ။ negative တစ်ခေါက်တွက် positive တစ်ခေါက်တွက်ဟိုဘက်က negative ကိုတစ်ခေါက်ပြန်တွက်။အဲ့လို space နဲ့အမျိုးထပ်ထွက်လာလိုက်တယ်။နော်။ကျွန်တော်ကတော့
ဟိုအဲ့လိုမျိုးအသေးစိတ် exact placement ပေါ့လေအဲ့လိုတတိကြားထဲတာချက်အဲ total amount of studio ပဲစိတ်ဝင်လာဒီထပ်ပြောရင်တော့ two slot ကိုအတိအကျတွက်ပေါ့နော်အခုကျွန်တော်တို့အတိအကျတွက်တာမဟုတ်တကယ်အတိအကျတွက်တယ်ဆိုတာ economy ဖြစ်အောင်တွက်မယ်ဆိုရင်တော့ဟိုကျွန်တော်အခုတွက်နေရဆက်ထားတိုက်ကြတော့တကယ်တမ်းပြောလွယ်လို့ပြောရမယ်သေးတာကိုအဆောက်အဦပေ60 40ဆိုတာကျွန်တော်စီမှာပုံမှန်နေလေအထက်ကြီးတဲ့ project တွေဖြစ်သွားမယ်ဒူဘိုင်းရာ shopping mall လို့မျိုးပေါ့နော်အကျယ်ပေ600တွေပေ400တွေဖြစ်သွားမယ်အဲဒါ project အကြီးအထက်မှာကျတော့ကျွန်တော်တို့က studio မလိုအပ်ပဲနဲ့ negative moment ကိုတွက်ပြီးတော့အကောင်လုံးဒီတိုင်းပဲလိုက်ထည့်နေသိချတယ် client အုံနာအများကြီးရှုံးမှာပေါ့နော်တလောက်ပြီးအကျယ်ဆိုတော့အကျန်တော့တတိကြတော့ပို့လို့အဲတတိကြတော့ဘုရားသိချတယ်စင်စားကြည့်ပါအခု12ပေပတ်လေကိုတွက်နေရအောင်ကျွန်တော်ဒီလောက်ကြာတယ်နော်အဲပေပေါင်းအဲ့လို1200လောက် project တွေတွက်ရတယ်တွက်ပြီးတော့ပဲလက်နဲ့တွက်မှဆိုရင်အဲ့အဲ့အချိန်မှာကျတော့ software ကအရေးပါလာပါဘောလေအဲ့တော့ software မှာကျွန်တော်တို့ direct design method တို့ equivalent frame method တို့ရှိသေးတယ်နော်ပြီးအခုကျွန်တော်တို့ဒီနောက်ပိုင်းတော့လက်တွက်ထက်ဒီလို save software တို့ဘာလို့ပဲတုံးကြတော့save software ဒါကို select design ထွက်တဲ့ဟာလေအင်တာနက်ထွက်တယ်အီတက်ကဘင်းနဲ့ကောလံကိုထွက်ပေးရနော်ဂျန်နာကျွန်တော်ပွားပွဲရတယ်အဲ့တော့ဂျန်နာဆိုတာ select ဂျန်နဲ့လေ select ဂျန်နဲ့ footing ဂျန်နဲ့အဲ့ဟာလေးကို save software နဲ့ set တော့ကြာIsn't the actuation wheel used the default that displays the displacement at the cursor and in the lower left-hand corner? And that slam up here, the displacement. Displacement is a software called deflection. Slam up deflection, but up here, like you are, how do you? The other MDR, the other MDR, the other one, the other one, the other one, 0.00 inches. The other one, the other one, the other one. No? The other one, the other one, the other one, the other one, L1, 240, 0.7 damage. ဒါပေါ့ဗျာ။ဒါပေမဲ့ theory တိခုလို့ရတယ် software တော့ပို့ပြောဆိုလဲ။နောက်ခုကျွန်တော်တို့ theory တိပါလက်ပြတင်တာမှာဒီလို software နဲ့အသုံးချပြီးတော့မြင်မြင်တွက်ဖို့လို့။သူကကြတကွက်နဲ့တွက်တာမဟုတ်လို့တတိုင်းတော့တွက်တာ။ကျွန်တော်ကြအခုလောစဲလက်ပြကတကွက်တကွက်ချင်းတွက်တာ။ဟောကြတော့ project အားကြီးလိုက်တော့ software ကအာတာပါ။ဒီကမှာ steel တွေထွက်လာမှာဒါဆို။ steel ဆိုလည်းမှာကြီးလိုက် in square per feet.to do at that one set up the body area ja hmm အခုကျွန်တော်ပြောခဲ့တာတော့ two way select ကို ACN ကုတ်ရတော်တော်ပြတာဟို ASEAN coefficient ပေါ့လေအဲဒါအရာတွက်တာတကယ်လို့ကျွန်တော်အစပြောထားတဲ့ဟို flash led တို့အဲ grass led တို့အဲဒါတွေဆက်တွက်မှာဆိုတော့ဒီရဲ့ color design method တွေ equivalent frame method တွေအဲဒါတွေဆက်တွက်ရအောင်အဲထပ်လေ့လာမယ်ပါနေပြောတာနော်လောဆယ်တော့ကျွန်တော်နိုင်ငံတော့ဒီ ASEAN coefficient တွေပဲတောင်းနေတာပါတကယ်တမ်းမြန်မာနိုင်ငံလည်း light တာနေလို့ဒီလားအခုကျွန်တော်ဟိုတလောပြပူရလေဆောက်တည်းရှောင်းနိုင်ငံဒီဇိုင်နာလေးခြင်တာဘာလဲဆိုတော့ Trail Edition ဒီဆောက်တည်းလေနော်ဒါအာတာအရှင်နေစံကြီးတာဒါဘယ်ခြင်တာဒါ Trail Edition နောက်တစ်ခုဟာက14 Edition နောက်ပြောပြီးကုတ်တည်းဒီအနည်းဆုံးသူတို့စီမှာ3နှစ်တခါထွက်တယ်နော်3နှစ်လောက်နေလို့ရှိရင်ဟိုက12ပြီးတော့3နှစ်ကြာပြီးတော့14ပေါ့အခုသူကနောက်ထပ်3နှစ်ကြာမှာ15နှစ်ထွက်တာ15 edition မှာဆိုရင်အခုကျွန်တော်နိုင်ငံတောင်းနေတဲ့ ACI အခုကျွန်တော်တို့တွေ့တဲ့ဟာပေါ့နော်ဟို C1 ဘလောက် C2 ဘလောက် coefficient တွေအမှန်တမ်းမပါတော့မပါတော့ဆိုတော့ဖြုတ်လိုက်ပြီပေါ့နော်ဟိုမတုံ့ရတော့ economy တိုက်ပြီးဖြစ်တော့သူကဆောနာကျွန်တော်ပြောတယ် frame method ရဲ့ direct method ရဲ့ equivalent frame method အဲ့ဒါလေးကိုတောင်းနေကြအဲ့ဒါရပို့ပြီးတော့ economy ဖြစ်တယ်အဲ့ဒါဆိုဒါမဲ့ဒီနိုင်ငံမှာတော့အခုကျွန်တော်တို့တင်နေဟာပဲတောင်းနေကြတော့ကျွန်တော်တို့ကဆက်အပြောင်းလဲပြောင်းလို့မရဘူး။ဘာလို့မဲများမဲနိုင်မယ်ဒီရမလား။ဟိုဘာလို့ရုံနဲ့ကိုယ်တိုင်လည်းမပြောင်းနိုင်ဘူး။ရုံဆိုတာပြင်ပြတော့စီပင်ရုံပေါ့နော်။ဒီဇိုင်းဆက်တာတူတော့ CUHP နဲ့စီပင်ကဒီ economic design ကိုပေါ့မှာကျွန်တော်တို့ကလည်းလိုက်လို့ရအောင်။အခုတို့က ACI ဒါပဲတော့ကျွန်တော်လည်းဒါပဲတောင်းအောင်ပါ။
ကျွန်တော်တို့ကဓာတ်ကြီးသုံးပြီးသွားတင်ဒေချာလေးဟိုရောက် pass ပဲဖြစ်မှာပြန်ဘိုင်းဘိုင်းဆိုပြီးပြန်မှာပေါ့နော်ဒီဖက်တစ်ချက်ပါဘိုင်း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 ဘယ်သူပဲ software နဲ့ပြောရလဲအခု software က ether ဆိုလဲ2016ဒီထွက်လာပြီ safe ဆိုလဲ2014ထွက်လာပြီ version အမြင့်နေပေးတော့မှာပဲနိုင်ငံကလည်းပေးတော့မှာပေါ့နော်အဆင်ပြေအတူများနိုင်ငံဘာလို့ economic design သွားကြတာဒါ US တို့ UK တို့ပေါ့နော်သူကဆင်ရဲလို့ကျွန်တော်တို့ကရော economic design သုံးရမလို့တိဘာ design safe ဖြစ်တာတော့လွယ်ပါကျွန်တော်ပြောတာ safe design ပါနော်ပြန်ဖာမေးစရာရှိအောင်သူဆက်လိုက်အဓိကအချက်တော့မဟုတ်နော်အဓိကအချက်ဒီတက္ကနရှာတာတော့လွယ်လွယ်လေးပဲအဲ့ဒါcalculator လုံးနဲ့နေစိုက်ထဲမှာရှာလို့ရတယ်။ဘာမှ ether တွေရော save တွေရောဘာမှကြည့်စရာမလိုဘူး။ parameter wise 180ပဲ။အဲ့ဒါဘယ်မျိုးရောက်တော့မပြောအောင်နော်။ ticket size business for 6000 ဆိုတော့ payment ဆို4000 ဆိုတော့ 6000 ပါရှိတယ်။အဲ့လိုပေါ်စေရုံလာ။စေရုံသွားတယ်အဲ့လိုပေါ့နော်။ဟိုအချက်ပြတ်တက်မှာတော့မရှိပါဘူး။အချက်မြန်ကားရက်မှာပေါ့နော်။ကားရက်မယ်ဆိုရင်ဟောကားဖြတ်သွားဖြတ်လာလို့မယ်ဆိုရင်6လက်မှာအနည်းဆုံးကားအများတိုင်းရက်မယ်ဒါဆိုရင်7လက်မှာဟောစိုက်ရုံနေပါကျွန်တော်ကြည့်ရတယ်မယ်ကားအများတိုင်းတော့ကားဆိုတာဟိုလိုကားမဟုတ်လူစီးတဲ့ကားမဟုတ်ပစ္စည်းတွေတဲ့ကားလေးလည်းပါတယ်အဲ့လိုကားလေးဆိုအဲ့တော့စိုက်ရုံနေဆိုတော့6လက်မှာလို့အနည်းဆုံးပြောလို့ရတာပေါ့ထွက်လဲထွက်တယ်တကယ်တမ်းစိုက်ရုံအခု MPD ရဲ့ဟိုဟာတွေတွက်တာတော့ကျွန်တော်ဘယ်လောက်ထွက်လဲဆိုတော့အထူက6လက်မှာဒီထွက်တယ်ตัวตะเบ็ดแหล่โตดันแล้วเต็นชันเอาวอยดิถ้าเราอาจารย์เนี่ยเราปกติออร์เดนารีเลละมาหลุเนี่ยนี่มั้ยตัวนี้ละมาหลุဖြတ်ตัวဖြတ်ละแล้วก็ဆိုရင်ຕົงละมาถ้าเลยอ่ะเนาะซับเจ็ตอ่ะพုံลงบ่าတော့ပြောပြီးတော့ว่าบ่แพลตฟอร์มอ่ะพုံเมียนพုံຕົงละมาเลยอ่ะดาอยู่ๆก้าဖြတ်มั้ยဆိုเนาะ6ละมาရှိอ่ะစက်ยုံมาจ้ะ6ละมาကားအမြဲတမ်းရက်မယ်ကားဘက်ကနေအဲဆိုရင်ရှယ်လမ်းမှာဝင်ကြည့်ရှိအောင်ရှိထပ်ပြောင်းတော့ flash လက်တို့ပါတော့အဲဆိုရင်တော့ကိုလမ်းမှာပေါ့ဒါတော့အကြံပြင်မှတ်တာပါဒီ thickness တွေကပြေပေါ်မှုဒီလဲဆိုတော့စဉ်းစားကြည့်လေဟိုဟာကားရက်မှာရှင်းသူလဲထားလိုက်နော်ဒါပေမဲ့ FC Brian 3000နဲ့ design လုပ်တဲ့ select ရဲ့6000နဲ့ design လုပ်တဲ့ select ရဲ့ဘယ်သူကပါအောင်လဲ6000နဲ့လုပ်တာပေါ့အဲကြောင့်မို့thickness တွေဒီအတကယ်တော့ material property ပေါ်မှာပဲလို့တည်ရယ်။ဘယ်ဟာမလို့6လမ်းမှာဘယ်ဟာမလို့6လမ်းမှာလို့ပုံပြီးမှတ်လို့တော့မရဘူး။ဒါမှအကျဉ်းချင်းချိန်ပြရပါလေ။ဒီအမှန်တရားတစ်ခုဆိုတာ theory တစ်ခုဆိုတာဒီရဲ့ limit တွေမှာကျွန်တော်မှတ်လို့ရတယ်။ဥပမာမြန်မာနိုင်ငံအတွင်းမှာဆိုရင်ပုံပြီးမှတ်ထားလို့ရတယ်အများအား 0.4% 0.8% ဒါပဲအကျဉ်းချင်းပြောလာ။ concrete technology တိုးတက်တော့မှာဒါပြောင်းနေလား။အတုံးနဲ့တစ်ခါတော့အလွတ်မှတ်လို့ရပါတယ်။မတ်ကျွန်တော်အဲ့လိုအလွတ်မမှတ်နဲ့အလွတ်မမှတ်နဲ့ပြောပုံတွေမမှတ်နဲ့ပေါ့နော်ပြောတာပုံတွေမမှတ်နဲ့ပုံတွေကချက်လိနေတာနဲ့မမှတ်နဲ့လို့ပြောတာ။တော့မမှတ်ကြတော့ဘာလို့လဲဆိုတော့မမှတ်တော့ဘာမှမသိတော့ဘာမှမမှတ်ဘူး။တုံးနဲ့အတွင်းတော့မှတ်ပါနော်။တုံးနဲ့ပြီးမှ refresh ပြန်လုပ်။တုံးနဲ့ပြီးရင်အသက်ပြန်မှတ်ပါ။ခဏရလား။